သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်ရတော်လပြည့်ကျော်3ရက်ကဘာသုံးခရစ်နှစ်2014ခုနှစ်ဒီဇင်ဘာလ9ရက်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အောင်ဆန်းမြို့စင်ငွေရက်ွက်မဂုတ်ဘာသာတရားစဉ်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ခွဲမှ89တောရတောင်ကျောင်း၌တွေ့၌ရှင်ကျင်းပသောမဂုတ်ဘာသာ9ရက်တူဆရာစခန်းပွဲကြီးမှာဘုရားကျောင်းသင်္ချန်သာယကကြီးဝနာကျော်တင်ဘုဇုတန်ဝဇနီတော်မြင့်တန်းသာမီမိသားစုများမှဒီစခန်းပွဲကြီးကိုစခန်းပွဲအလှကျောင်းကျေးဇူးကြသိက္ခာတအလှကောင်းမှုကိုပေါင်းစုပြီးတော့ဒီနေ့ပူဇော်တဲ့အိမ်အထူးတရားစခန်းပွဲကြီးမှာအလှရှင်များနေတဲ့ကွာတရားဘက်ကိုအားခဲပြီးတော့ကြောက်ရောက်ပြီးတော့တရားဝင်တရားတို့တရားနာကြတဲ့အားလုံးသောယောဂီပေါင်းသူတော်ကောင်းတို့ဘဝသန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတို့ဒီခုလည်းပဲတွေ့ကြကြုံကြဆုံကြရနိဗ္ဗာန်မြောက်လို့သန္တရာလဲကြောင်းမဲ့ဒီလိုပဲပြန်ပြီးတော့တွေ့ကြကြုံကြဆုံကြရတဲ့အတွက်ကြောင့်သန္တရာကလည်းပဲတွတ်ဆက်လာခဲ့တဲ့မြောင်းဖောင်းဆွေအောင်မြောင်းညီကောင်မောင်တော်များဖြစ်ကြသည့်အားတော်စွာယနေ့အခုဣတရားစခန်းမှာပြန်လဲဆုံတွေ့တဲ့ချိန်ခါမှာဖြင့်အားလုံးသောမြောင်းဖောင်းဆွေအောင်မြောင်းညီကောင်မောင်တော်ပေါင်းတို့ကိုကျေးဇူးတုံ့ပြန်ပြီးဆက်လို့သောအဖြစ်ယနေ့နံနက်ပိုင်းပရိစ္ဆေသုံးပါးတရားသစ္စာတရားခန္ဓာအယတနာတရားများကိုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးမဟုတ်ဆရာတော်ဘုရားဥပနိဒေယကိုခံယူပြီးတော့ဟောကြားပေးမှာဖြစ်ပါတယ်။ဒါကြောင့်ဘုန်းကြီးတို့ယနေ့တရားပွဲကိုအားခဲပြီးတော့ကြောက်လာကြတဲ့အားလုံးသောယောဂီပေါင်းသူတော်ကောင်းတို့သည်ဥပြည့်အိမ်ပြည့်အချင်းရပင်မအချိန်ကုန်ခံပြီးကြောက်လာတဲ့အဓိကရွေချက်ဟာမိမိဘဝမှာအမြတ်ထုတ်ဖို့ဆိုတော့တခြားရွေချက်လားနိဗ္ဗာန်ရွေချက်လားနိဗ္ဗာန်နဲ့နိဗ္ဗာန်ဆိုတဲ့ရွေချက်နဲ့ဘုန်းကြီးတို့လာကြတာပေါ့နော်။တို့ဖြင့်ဘုန်းကြီးတို့ဘယ်လူမျိုးဘယ်ဘာသာပဲဖြစ်ဖြစ်ဒါနဆိုတာလည်းပဲလုပ်ကြပါတယ်သီလဆိုတာလည်းပဲစောင့်ကြည့်ကြပါတယ်ဆိုင်ရာသမထတွေလည်းပဲပွားများကြပါတယ်ဗုဒ္ဓဘာသာမှာလည်းသမထဘာဝနာတွေပွားတယ်ခရစ်ယာန်မွတ်စလင်ဟိန္ဒူဂျိန်းအစရှိသဖြင့်ဘာသာတိုင်းမှာသူ့ဘာသာနဲ့သူသမထလုပ်ငန်းတွေကိုလုပ်ကြရဒါကြောင့်မလို့ဒါနတရားသီလတရားသမထတရားဆိုတာဟာလူမျိုးတိုင်းဘာသာတိုင်းအမြဲတမ်းဖယားမပွနဲ့ချိန်ခါမှဖြစ်ဖြစ်ဖယားပွနဲ့ချိန်ခါမှဖြစ်ရှိပါတယ်တဲ့ဒီတော့ဖယားပွနဲ့ချိန်ခါမှာသမ္မာသမ္ဗုဒ္ဓဖယားကိုယ်တော်မြတ်ကြီးပွင့်တော်မူတဲ့ချိန်ပေါ်လာတဲ့တရားကဘာတရားတွေလဲလို့ဆိုတော့ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆေသမုပ္ပါဆိုတဲ့ဒီတရားတွေပါပဲပရိစ္ဆေသမုပ္ပါဘုရားဆိုတဲ့တရားဝိပဿနာတရားပညာပရမတ်တရားယုံ nant ခန္ဓာတရားဒီတရားတွေဆိုတာကဘုရားသူပွင့်မှတန်ရင်သိတာဘယ်ပညာရှင်ဘယ်ဘုရားမှထိုးထွင်းပြီးတော့မသိနိုင်ပါဘူးတဲ့အဲကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေဟာဒီတရားတွေကိုသိအောင်နံပါတ်1လေ့လာရပါတယ်ဒီတရားတွေသိတော့ဘာဖြစ်မလဲလို့ဆိုတော့ဘုရားလောကမှာပွင့်ဆုံးပေါ်ပေါ်ဆိုတာပုဂ္ဂိုလ်မြင်မို့မဟုတ်ဘူးပုဂ္ဂိုလ်တ attva ပြောင်းပြီးတော့ဓမ္မတက်တက်ကိုမြင်စေခြင်းလို့ပါအဲဒါကြောင့်ဓမ္မတက်တက်ကိုမြင်စေခြင်းလို့ဘုရားကိုယ်တော်မြတ်ကြီးကပွင့်တယ်ဓမ္မတက်တက်ကိုမြင်လာတော့ဘာဖြစ်မလဲလို့ဆိုတော့လောကကြီးဟာဘာမှအကောင်စင်းတဲ့လူနဲ့ပြမတ attva ငါသူတို့ယောက်ျားမိန်းမမရှိဘဲနဲ့ဓမ္မသဘောတက်တက်ကလေးပဲဆိုတော့သဘောတရားကိုမြင်အောင်ဘုရားကဟောတာအဲ့ဒီသဘောတရားတွေကိုမြင်တော့ဘုန်းကြီးတို့အားလုံးရဲ့ယောဂီတွေနှလုံးသားမှာဘာဖြစ်သွားလဲဆိုတော့ဒီဓမ္မသဘောတက်တက်ကလေးပဲလို့မြင်လိုက်တဲ့ခါကျတော့ဒီပေါ်မှာပုဂ္ဂိုလ်တ attva တစ်သက်လုံးဆွဲလာတဲ့အတ္တဒိဋ္ဌိယနေ့တိုင်အောင်ဟုတ်ယခင်ငါတော့ယနေ့တိုင်အောင်အတ္တဒိဋ္ဌိဆိုတာကတခြားသောဘာသာရဲ့အယူဝါဒမတူအကောင်ထည်နေနဲ့ယူထားတာအတ္တဆိုတဲ့အကောင်လေးဟာဒီဘဝကသိပြီးဟိုဘဝကူဟိုဘဝအတ္တလေးပြောင်းသွားလူဘဝကသိတဲ့အတ္တလေးကနတ်ဘဝရောနတ်ဘဝပြောင်းသွားတယ်နတ်အတ္တဖြစ်သွားနတ်ပြည်ကနေပြီးတော့ဥမာအကုသိုလ်တွေကျွလုံးလို့မေ့နေလို့နတ်ပြည်ဆိုတာမေတော်တွေရောက်သွားတယ်မေ့တဲ့အပြည့်နဲ့ဆိုလို့ရှိရင်ငရဲတန်ကြသွားတော့ဒီအတ္တလေးကငရဲထီပါသွားဒီလိုအတ္တကိုမြဲတယ်ဆိုတဲ့ယူတဲ့အယူဟာအဲ့ဒါကဘာကယူတဲ့အယူပဲတခြားဘာသာတွေယူတဲ့
ဘုရားပွင့်တော်မူတဲ့ခါကျတော့အဲ့ဒီအတ္တမဟုတ်ဘူးဟေ့အနတ္တဆိုပြီးဟောတော့ဘုရားဝိုင်းတိုက်တာပဲဒါကြောင့်မလို့ဒီကနေ့ဘုန်းကြီးတို့ဘုရားဘာသာဆိုတာယနေ့တိုင်အောင်အတိုက်ခိုက်ခံရအခုမှမဟုတ်ပါဘူးဘုရားစပွင့်တရားကိုတိုက်ဘာကြောင့်ဘုရားစပွင့်တိုက်လဲဆိုဘုရားကိုယ်တော်မြည်ပွင့်တာကအိန္ဒိယအခုဘီဟာပြည်နယ်ပေါ့ဘုရားခရမှာပွင့်ဘုရားပွင့်တဲ့ချိန်ကမှဥဆုံးပေါ်နေတဲ့ဘာသာတွေကဟိန္ဒူဘာသာတွေဥဆုံးပေါ်နေဂျိန်းဘာသာတွေဥဆုံးပေါ်နေတောင်ဘုရားပွင့်တဲ့အချိန်ကမှနွားလိုကျင့်တဲ့ပုဂ္ဂိုလ်တွေခွေးလိုကျင့်တဲ့ပုဂ္ဂိုလ်တွေဖြစ်နေသူတို့အကျင့်ကိုမှန်နေထင်းပြီးတော့ဘယ်တော့ပဲဘုရားတရားတွေဟောမလိုက်လာဘူးဘာသူတို့ကဒါတွေအရင်ကကျင့်တယ်အစွဲတွေပေါ့ဒါအတ္တစွဲတွေပေါ့အဲ့လိုစွဲတွေကိုဘုရားကိုယ်တော်မြတ်ကြီးအတတ်မကျွနိုင်ညာနဲ့ညင်တော်မူတဲ့ခါကျတော့မှဘုရားတစ်ပါးတည်းနဲ့သာသနာပြုလို့မဖြစ်တော့အဲ့တော့မှမြတ်စွာဘုရားကိုယ်တော်မြတ်ကြီးဘုရားလည်းဖြစ်ပြီးတော့မှတန်ခါအပါ60နဲ့ကိုယ်တိုင်ကိုယ်ဌာနကိုဆိုသာသနာပြုလွှတ်ဘယ်သာသနာလဲလို့ဆိုတော့ခုနအနတ္တသာသနာပါဘာသာသနာလဲအနတ္တသာသနာဆိုခုနဘုန်းကြီးတို့တသံစရာလုံးကလာတာကအတ္တသာသနာပေါ့အတ္တတောင်မှပဲတဘွားနဲ့တော့ကူးတယ်ဆိုအကောင်ကြီးနဲ့ကူးသွားတယ်သူယူတာကိုဒါတော့မြတ်စွာဘုရားကအဲ့ဒီအတ္တသာသနာကိုထိုးဖောက်ပြီးတော့အနတ္တသာသနာကိုဟောဖို့ဆိုတော့ဘုရားလည်းအတိုက်ခံရတာပဲနော်ဘုံတော်နန္ဒကံတော်နန္ဒဉာဏ်တော်နန္ဒဒဂုတော်နန္ဒနဲ့ပြည့်စုံတော်မူတဲ့ဘယ်လိုမှကိုအတူလို့မရတယ်မြတ်စွာဘုရားတောင်းမှပဲတရားဓမ္မတွေအတိုက်ခံရလာတာပဲနော်ဒီတော့ဘုန်းကြီးတို့တွေပုထုဇဉ်တွေအတိုက်ခံရတာဘာမှအပန်းမကြည့်ဘူးနော်သေးလောက်အတိုက်ခံရတာပဲဒီတော့ဘုရားကိုယ်တော်မြတ်ကြီးကတကယ်တော့သူတစ်ပါးအသက်မသေးနိုင်တဲ့အရှင်မြတ်ကြီးမို့လို့လားဘုန်းကြီးတို့မြတ်စွာဘုရားအောင်ကြီးရှိပါဆိုတာတရားဓမ္မမရှိဘူးလားဒီတော့အောင်ကြီးရှိပါဆိုမြတ်စွာဘုရားကအတိုက်ခိုက်ကိုအောင်သွားတာနော်ဒါနသီလမေတ္တာဒါတွေနဲ့အောင်သွားတာပဲဒီလိုဆိုရင်ယနေ့ဘုန်းကြီးတို့တရားဓမ္မတွေလည်းပဲအချိန်နဲ့နိုင်မဲ့ရှိသမျှအတွင်းတိုက်အပြင်တိုက်ဆိုတာမရှိဘူးလားရှိပါတယ်အပြင်တိုက်ဆိုတော့လောကမှာရှိနေတဲ့နော်လောဘအယုံဒေါသအယုံမောဟအယုံအမျိုးမျိုးပေါ့ကောင်းတာတွေပြောမကောင်းတာတွေပြောမဲလူစရာလားလောကဓာတ်တရားရှိပါရှိတာပဲလလပပေါ်တာရှိတယ်လလပမပေါ်တာရှိတယ်အချွေရန်ရှိတာရှိတယ်ချွေရန်မရှိတာရှိတယ်စီဘောသာတိုးတက်တာရှိတယ်နင်းကြတာရှိတယ်ဒီလိုလောကဓာတ်တရားတွေဒါအပြင်တိုက်တယ်ဒါအပြင်တိုက်အတွင်းတိုက်ကဘာလဲလို့ဆိုတော့ယင်းထဲမှာလောဘဒေါသမောဟမာနဒိဋ္ဌိဒါအတွင်းတိုက်အဲ့တော့တတ္တဝါနဲ့သူသူငါအတိုက်ခိုက်ဆိုတော့အပြင်တိုက်ကတစ်မျိုးအတွင်းတိုက်ကတစ်မျိုးမရှိဘူးလားအဲ့ဒီအတိုက်ခိုက်ရတဲ့ကိုသီခံပြီးတော့မှအောင်မြင်သွားလို့မြတ်စွာဘုရားကလောကမှာအောင်ကြီးရှိပါမှာစိတ္တမေငါအောင်ပြီလို့ထိတ်ကျွေးနေတာပေါ့နော်ကြဘုန်းကြီးတို့တွေတရားဓမ္မတွေလည်းပဲခုတကယ်ကြောတရားထုတ်တယ်ဆိုတာကလည်းတိုက်ပွဲဝင်နေရတာပါပဲဘာလို့နေတာလဲလူပါဆိုအမြဲတမ်းအတိုက်ခိုက်ရှိတယ်နော်အပြင်တိုက်ကအတွင်းတိုက်အဲ့ဒါကြောင့်ဘုန်းကြီးတို့အပြင်တိုက်ကဘာမှကြောက်စရာမရှိပါဘူးအတွင်းတိုက်ပဲကြောက်စရာရှိအဲ့တော့အတွင်းတိုက်ကဘာလဲတော့ကိလေသာပေါ့ဗျာဘာတဲ့လဲဒီတော့ဘုရားကိုယ်တော်မြတ်ကြီးကပထမဆုံးကိလေသာကိုအောင်မြင်သွားတဲ့အတွက်ကိုဘုရားဖြစ်တော့မှအပြင်ကနေတိုက်တဲ့တိုက်တွေကတော့ကိုမာနလာတိုက်တယ်ဆိုလဲအပြင်တိုက်ပါပဲနော်အဲ့တော့အတွင်းကကိလေသာကိုအောင်သွားတော့မာနနဲ့တကွခုနအောင်ကြီး7ပါးကိုဘုရားကိုယ်တော်မြတ်အောင်သွားပြီနောက်ဆုံးပရိနိဗ္ဗာန်စံတဲ့ဒီအတွင်းကတည်းကခုနအမျိုးမျိုးယောဂဝေဒနာတွေကဝမ်းတော်တွေလာပြီးတော့ပရိနိဗ္ဗာန်စံတဲ့ထီအောင်အတွင်းတိုက်နေလို့သွားရအဲ့တော့ဝမ်းတော်တွေလာတယ်ဆိုတော့မချိမစဝေဒနာကအာယုသင်္ခါလွတ်တယ်ဆိုတော့ဘုရားဆိုတဲ့အနေနဲ့ပူဇော်ပြောတာပါလူလိုဆိုတော့သိတာပါပဲအဲ့ဒီလိုဖြစ်အောင်ဘလောက်တိုက်ခဲ့လဲဆိုတော့နောက်ဆုံးတော့ပရိနိဗ္ဗာန်စံဝင်သွားတဲ့ထိအောင်ဘုရားကိုယ်တော်မြတ်ကြီးလဲအတိုက်ခိုက်နေတဲ့တရားဓမ္မတွေနိဗ္ဗာန်ကိုမစံရဘူးလားဒီတော့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်တို့ဆိုတာကဘာပဲဖြစ်ဖြစ်လောကမှာအပြင်တိုက်ထားပြီးအတွင်းဘာမှဂရုစိုက်ကြမရှိတခုရှိတာကဒီတိုက်လာတဲ့အတိုက်တဲ့ကိုဘယ်လိုတွန်းလှန်မလဲဆိုတဲ့နံပါတ်1နီလန်စီကံသိဖို့အရေးကြီးပါတယ်နီလန်စီကံသိပြီးအဲ့တိုင်စနစ်ကြဘုန်းကြီးတို့တရားဓမ္မတွေတိုက်ပွဲဝင်ဖို့အရေးကြီးပါတယ်နော်ဒီတော့ကောင်းပြီဘုရားကိုယ်တော်မြတ်ကြီးနောက်ဆုံးစံဝင်သွားတာကြီးတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပဲတဲ့နော်ဒါကြောင့်မလို့ဒီနိဗ္ဗာန်ကိုနံပါတ်1ရည်ရွယ်ချက်အနေနဲ့စံဝင်သွားတော့ဗောနော်အဲ့တော့နိဗ္ဗာန်ကိုစံဝင်သွားဖို့ဘုရားကဟိုးလူငယ်ကနဲ့လင်းကြီးကဘာသိဒီပင်ကရာဘုရားနဲ့စပြီးတွေ့တယ်နိဗ္ဗာန်ကိုဝင်ရင်ဝင်လို့ရတယ်ယွင်ယူလို့ရတယ်သူမှဉာဏ်ရှိနေပြီအဲ့ဒါကိုဘုန်းကြီးတို့စာပေမှာလာတာကဗုဒ္ဓစာပေမှာလာတာဂုတ္တရဘုဉာဏ်လို့ခေါ်ပါတယ်ဘာဉာဏ်လဲဗုဒ္ဓစာပေမှာတော့ဂုတ္တရဘုဉာဏ်လို့ခေါ်တယ်အဲ့ထိရောက်နေပြီတဲ့ဘုန်းကြီးတို့ဟုတ်လားဗုဒ္ဓစာပေမှာတမ်းမှာဂုတ္တရဘုဉာဏ်ဆိုတာနေကြဉာဏ်ပေါ့ဟိုဘက်ကိုလှိမ့်လိုက်ရင်အရိယာသောတာပန်ဒီဘက်ကမှနေလိုက်ရင်ပုရုဇဉ်
အဲ့တော့ပုရုဇဉ်နဲ့မှလည်းပဲကောပါရမီ7ပါးအပြားဆုံးနဲ့ဖြစ်ပြီးဖျားဖြစ်ရအဲ့တော့ဟိုဘက်ကိုကူးလိုက်9ဘဝပဲ10ဘဝပရိသတ်နေစရာမလိုဒုက္ခတွေငြိမ်းတော့အဲ့တော့မှအလောင်းတော်ဟာတကယ်ကြီးမားတဲ့မဟာကရုဏာတတ်ဖျားဖြစ်မှတယ်မဟုတ်ဘူးအဲ့ရစပြီးဘုန်းကြီးတို့ကြီးညိုလို့မဆုံးဘူးဘာလို့သူ့ရဲ့ကိုရုပ်ကိုယ်ရုပ်ကိုယ်တာဆိုလုံးဝလွတ်လိုက်အဲ့တော့ငါတူတဲ့နိဗ္ဗာန်ဝင်လို့မဖြစ်ဘူးငါနိဗ္ဗာန်ကိုစံဝင်ငါတန်တိဒုက္ခကိုငြိမ်းချမ်းမှုချမ်းသာခြင်းကိုရရင်ငါချမ်းသာတယ်လို့တတ္တဝါတွေချမ်းသာပါစေဆိုတာကကြီးမားတဲ့မေတ္တာနဲ့ကြီးမားတဲ့မဟာကရုဏာခေါ်ပါတယ်အဲ့ဒီကြီးမားတဲ့မေတ္တာနဲ့ကြီးမားတဲ့မဟာကရုဏာဒီနိဗ္ဗာန်ကိုဝင်နိုင်ဖို့ခုနပြောတဲ့ရည်ရွယ်ချက်3ချက်နဲ့ဘုရားကိုရမြတ်ကြီးပါရမီဖြည့်ခဲ့တာပါပဲရည်ရွယ်ချက်ဘယ်နှချက်လဲ3ချက်တဲ့နော်ရည်ရွယ်ချက်3ချက်ကနံပါတ်1ရည်ရွယ်ချက်ကဗုဒ္ဓဘောဓိယသစ္စာသိမှနိဗ္ဗာန်ကိုမြင်တယ်ငါသစ္စာသိအောင်ငါလုပ်ရမယ်ငါသစ္စာသိပြင်တတ္တဝါတွေငါလိုသစ္စာသိလို့တတ္တဝါတွေသစ္စာသိရမယ်ဆိုတာနံပါတ်1ဗုဒ္ဓအလောင်းတော်ဘဝတွေရည်ရွယ်ချက်ပေါ့နော်ဒီလိုဆိုဘုန်းတော်တရားဓမ္မတွေဗုဒ္ဓဘာသာမှာသူတော်စင်ថាမိမိတို့ကိုယ်ပဲစိတ်ကတ်တဲ့မြတ်စွာဘုရားကဘာရည်ရွယ်ချက်ရှိသလဲဆိုရင်ဘယ်လိုပြောမလဲဗုဒ္ဓဘောဓိယံဘုန်းကြီးတို့ဓာလီတစ်လုံးကလက်ကင်ထားပြီနော်ဒီလိုဆိုယနေ့ကိုယ်ပဲစိတ်ကတ်နေတဲ့မြတ်စွာဘုရားကသူရည်ရွယ်ချက်အတိုင်းဗုဒ္ဓဘောဓိယံကိုအကောင်တဖော်သွားတဲ့အတွက်ဟောဒီကနေ့သစ္စာသိတော့သူဒီချောင်းဝင်သွားတာနိဗ္ဗာန်ဝင်သွားတာလားအေးတိန်နောတာရိယံဖြစ်သွားတယ်ပေါ့ဘာလဲလဲတိန်နောတာရိယံတဲ့တိန်နောတဲ့တန်ត្រာကနေကူးမြောက်သွားတယ်ပေါ့တိုက်ရဲ့ဘာသာပြန်တော့တန်ត្រာကနေကူးမြောက်သွားတယ်ဆိုတော့ဒီလိုတန်ត្រာဆိုတာဘာလဲဆိုတော့ပရိသန္တိနေလိုက်အိုလိုက်နာလိုက်သေလိုက်ဒီလိုလဲနေတာကိုတန်တရားလို့ခေါ်ပါတယ်ဒီတော့ယနေ့ဘုန်းကြီးတွေကအာလုံးယောဂီများဟာကိုရရှိနေတဲ့ဘဝကိုပြန်ကြည့်လိုက်ရင်ဘုန်းကြီးတို့ဒီဒုက္ခ၄မျိုးနဲ့ရင်ဆိုင်နေရတာဘယ်နှမျိုးလဲဒါအလုံးလည်းနားလည်ပြီးသားပါနော်ဇာတိဒုက္ခရဲ့ဇရာဒုက္ခရဲ့ဗျာတိဒုက္ခရဲ့မရဏဒုက္ခရဲ့ဘယ်နှမျိုးလဲကဲဒီလိုဖြစ်ရင်အဲ့ဒီ၄မျိုးဟာဘုန်းကြီးတို့ရရှိနေတဲ့ဘုရားဘာသာဝင်သူတော်စင်မှာဒီ၄မျိုးမရဘူးလားတို့ဒီ၄မျိုးရတယ်ဆိုရင်ဟာဒီ၄မျိုးကဘုရားဘာသာမြန်မာနိုင်ငံတိုင်းသားတွေအတွက်လာမဟုတ်ဟောကလားလည်း၄မျိုးမရဘူးလားတရုတ်လည်းမရဘူးလားအင်္ဂလိပ်အမေရိကန်ရှိသမျှအားလုံးသောလူအပေါင်းတို့မှာတဲ့တခါတည်းမှဘယ်နှမျိုးရလဲဘာမှမထူးအတူတူကြီးပဲဟာလားမြန်မာရဲ့တရုတ်ကအင်္ဂလိပ်ကအမေရိကန်ဘာညာတန်းနာမည်သားကွက်နေတာရတာဘယ်နှမျိုးလဲဘာမှမထူးအတူတူကြီးပဲနော်အဲ့တော့အဲ့ဒီ၄မျိုးဟာဒီလိုဖြစ်ရင်တပည့်တော်ဒီဘဝပြီးရပြီးတော့နောက်ဘဝမရပဲနေမလားဆိုဒီလိုမဟုတ်ဘူးနော်မပြတ်ရင်ဘာဖြစ်လဲရမယ်ဒီလိုဆိုဘုန်းကြီးတို့တရားဓမ္မတွေအဲ့ဒီလို၄မျိုးရခဲ့တဲ့ဘဝတွေဟာရည်နိုင်ရဲ့မရည်နိုင်ဘူးပြန်စဉ်းစားနော်ရခဲ့တဲ့ဘဝတွေဘုန်းကြီးတို့ပြန်မလေ့လာလို့မသိတာလေ့လာလိုက်လို့ပြန်စဉ်းစားလို့ဒီတရားများနားလိုက်ရင်တော့ကိုကြောက်เสียကောင်းတယ်ခုပဲရင်ဆိုင်နေရပြီလေဘုန်းကြီးတို့ကဲဇာတိဒုက္ခတော့ပြီးထားလိုက်ခုရင်ဆိုင်နေရတာဇရာဒုက္ခရဲ့ဗျာတိဒုက္ခရဲ့မရဏဒုက္ခရဲ့ခုစဉ်းစားရင်ခုကြည့်ဇရာဒုက္ခဗျာတိဒုက္ခမရဏဒုက္ခတွေ့ကြည့်ရင်ဘုန်းကြီးတို့အသက်ရွယ်ကြီးပြီးဒီမှာအိုမင်းရင်ရောပြီးတော့တခါတည်းကိုရှိကိုလက်မှာမတည်နိုင်တဲ့တက်ကြီးရောဇရာဒုက္ခဗျာတိဒုက္ခခံရတဲ့ပုဂ္ဂိုလ်ကိုမျက်စိရှိနေမတွေ့ရဘူးလားကဲဒီလိုမျိုးအဲ့ဒီလိုမျိုးတွေ့လာရင်ဘုန်းကြီးတို့တရားဓမ္မတွေအဲ့ဒီလိုဘဝမျိုးကနေလွတ်ပါမလားမလွတ်ပါဘူးနီးနီးလေးရှိတော့တွေ့မှာဒါကိုကြော်လို့မရပါဘူးဒါကိုကြော်လို့မရပါဘူးအဲ့လိုတွေ့ရမှာကိုဘုန်းကြီးတော့စဉ်းစားအမလေးအဲ့ဒီဥစ္စာကြီးများတွေ့ရရင်တော့ဒုက္ခပဲတွေ့ကြောက်နေတယ်တွေ့ကြောက်နေသို့တော့ကြောက်နေတာဒေါသနော်ကြောက်နေတာဗါတယ်လေအေးတို့ပြတွေ့ကြောက်နေလို့မဖြစ်ဘူးခံရမှာပဲဘာဖြစ်လို့များတို့ဒီလိုခံရတာလဲကိုကိုတွက်လိုက်တဲ့ခါကျတော့ရအောင်လုပ်ခဲ့လို့လေဒီခန္ဓာကိုရအောင်လုပ်ခဲ့လို့ခံမှာပဲအဲ့ဒီတော့ခန္ဓာကိုရအောင်လုပ်လို့ဒီလိုခံရတယ်ဆိုရင်ကြောက်နေမဲ့စားနောက်ဒီခန္ဓာမရအောင်တို့ဘာလို့ရမလဲကိုဆုံးဖြတ်မှာပေါ့နော်အဲ့ဒီခန္ဓာရတဲ့အတွက်ဒီခန္ဓာရတယ်လူဖြစ်တော့လည်းပဲဇာတိဇရာဗျာတိမရဏဘယ်လိုဒုက္ခဘယ်နှချက်လဲ၄ချက်ရတယ်နတ်ဖြစ်တော့ဘယ်နှချက်ယမဖြစ်တော့ဘယ်တော့ပဲဟလားတရားဓမ္မလဲလားစေတဝတိမန္တမီရှင်ကြီးပဲဖြစ်ဘယ်နှချက်ရအဲ့ဒီ၄ချက်ဒီတခြားရတာလားခန္ဓာရလို့ဖြစ်တာခန္ဓာရတဲ့အတွက်ဒီပြည့်ကိုခံရမှာပဲတတ္တိရှိသိခံပြီးတော့ခံရအောင်ဘုန်းကြီးတို့အာကိုးစရာထွက်ပေါက်ကတော့တရားပဲရှိတယ်အဲ့ဒီနေရာမှာသိခံပြီးတော့မှဒါကိုတတ္တိရှိရင်မဆိုင်ရဘူးဆိုရင်ကြောက်လာလိမ့်မယ်ဘာဖြစ်လာမလဲကြောက်တယ်ဆိုတာကဒေါသကြောက်တယ်ဆိုတာဒီလိုပြင်ဒေါသအခြေခံရင်ကဲကုသိုလ်နဲ့အသက်ရှင်တာလားအကုသိုလ်နဲ့အသက်ရှင်တာတန်မိုးရှိတဲ့ဘဝကြီးကိုအစက္ကန့်နဲ့အမြနိုင်နဲ့အမြရက်နဲ့အမြအကုသိုလ်နဲ့အသက်ရှင်နေဆိုရင်ဘုန်းကြီးတို့ဓမ္မတွေဘဝမှာ
လူဖြစ်တာအလကားဖြစ်သွားတာပေါ့ဘုန်းကြီးတို့စီပန်းဒီဆရာတော်ဘုရားကြီးရေးတဲ့စာပိုက်ကိုသွားပြီးတော့ဟလားဖတ်မိတာပေါ့လေသေတော်မှသည်အော်ကောင်းကြီးဆိုတဲ့စကားလုံးကိုပြောရမလို့ဖြစ်ပါတယ်တကယ်တော့သေတာတော့မကောင်းပါဘူးနော်ဘာလို့အချိန်ရှိသူအကုသိုလ်နဲ့အသက်ရှင်နေတာကမြန်မြန်သေသွားရင်အကုသိုလ်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်မျိုးမရောက်ဘူးလားအဲကြောင့်မို့နော်ဟိုကလွတ်လာရေးဆရာဟိုမှာစီပန်းဒီဆရာတော်ရေးသလိုပဲသေတော်မှသည်အော်ကောင်းကြီးဆိုလို့ပဲဒီလိုဘဝမျိုးနဲ့အသက်ရှင်နေတာဘုန်းတော်ကြောင့်အလကားပဲအကုသိုလ်တွေစုတယ်မြန်မြန်သေတော့အကုသိုလ်နေတဲ့အိဗယ်ရောက်တယ်နော်သို့တော့သေခြင်းတရားဆိုတာဘလူးမှတောင်းတလို့မရတဲ့အရာမျိုးမဟုတ်ဘူးနော်အဲ့ဒီတော့ကောင်းပြီအဲ့ဒီလိုဆိုရင်ခုနစကားကိုပြန်ကောက်လိုက်ရင်တန်တရာလဲတယ်ဆိုတာဘယ်နှမျိုးနဲ့လဲတာလဲတန်တရာဆိုတာဘယ်နှမျိုးလဲဒီလိုပြင်ဇာတိစရာဗျာတိမရဏဒီ၄ချက်နော်အဲ့ဒီ၄ချက်ရှိနေရင်ဘုန်းကြီးတို့ဒကာဓမ္မတို့တန်တိဒုက္ခတွေငြိမ်းချမ်းတဲ့နိဗ္ဗာန်ကိုရနိုင်မှာမလားမရနိုင်ဘူးတို့ပြင်အဲ့ဒီ၄ချက်ကိုဘုန်းကြီးတို့ဒကာဓမ္မတွေကမလိုချင်မှဒီ၄ချက်ကိုပါတယ်လေမလိုချင်မှဆိုတော့သူ့ကိုချမ်းသာတယ်လို့မြင်မှလားဆင်းရဲတယ်လို့မြင်မှလားဆင်းရဲတယ်လို့မြင်အောင်ဘုန်းကြီးတို့ဒကာဓမ္မကံမြင်တယ်လဲကြည့်ပါဉာဏ်မြင်တယ်လဲကြည့်စမ်းပါကံမြင်တဲ့ကြည့်တရားကိုယ်ဒီမှာအိုနေတဲ့ပုဂ္ဂိုလ်တွေနာနေတဲ့ပုဂ္ဂိုလ်တွေသေနေတဲ့ပုဂ္ဂိုလ်တွေကကံမျက်စိနဲ့မြင်လိုက်ဟာငါလည်းဒီလိုအိုနေအောင်ငါလည်းဒီလိုနာအောင်ငါလည်းဒီလိုသေအောင်ဆိုတော့ကံမျက်စိနဲ့မြင်တော့တန်ဝေကပွားတာပေါ့ဒီတော့မှအဲ့ဒီကံမျက်စိကိုပိတ်ပြီးဉာဏ်မျက်စိနဲ့ကြည့်လိုက်ကြည့်လိုက်တော့အိုးဟိုတစ်သက်လုံးတစ်သက်တကအိုတာတစ်သက်တကနာတာတစ်ခါတည်းဘာဆန်းလို့လဲဘဝတိုင်းဘဝတိုင်းဒီလိုပဲလာတာပဲဆိုပြီးတော့အဲ့ဒီပုံမှာဘဝတိုင်းဘဝတိုင်းဒီလိုဖြစ်ရင်ဒီလိုပဲဖြစ်ကဲဒီလိုဖြစ်ရင်ဘယ်မျက်စိဖွင့်ရမလဲဆိုတော့ကံမျက်စိကိုပိတ်ပြီးတော့ဉာဏ်မျက်စိနဲ့ဖွင့်လဲကောဟာစက္ကနေမြတ်တက်စက္ကနေမြတ်ဒကာဓမ္မတွေအိုနာသေးတွေမရှိဘူးလားခဏိကနော်အဲ့ဒါကဉာဏ်နဲ့ထိုးသွင်းပြီးတော့မြင်အောင်ဘုန်းကြီးတို့ဒီလိုကိုလုပ်ရမှာဉာဏ်နဲ့ထိုးသွင်းပြီးတော့မြင်လိုက်တဲ့ခါကျတော့မှလူဘဝလူတကာကြီးအိုးအသက်ရှင်ဖို့မပြောနဲ့တစ်စက္ကန့်တော့လူအသက်မရှင်ရင်တော့နေရမှာကြောက်သွားတာတော့ရှင်တိုင်းကိုကြောက်ကိုလိုမျက်ကြီးဟန္တာဖြစ်တဲ့နေ့များခန္ဓာကိုချလို့ရရင်ချရင်ねဆိုတာကခဏိကဇာတိခဏိကဇရာခဏိကမရဏဒုက္ခကိုမြင်သွားလို့နော်အခုဘုန်းကြီးတို့တရားဓမ္မတွေကအခုစက္ကန့်နဲ့မြခြိုင်နေတဲ့ခါမှာအဲ့ဒုက္ခကိုမမြင်သေးဘူးဒီဒုက္ခကဝိပဿနာဉာဏ်နဲ့မှမြင်ရမယ်ဒုက္ခဘာဉာဏ်နဲ့မြင်ရမှာလဲအဲ့ကြောင့်ဝိပဿနာဉာဏ်ကိုထိုးပေါက်ပြီးတော့မမြင်သမျှကာလဘလုံးကိုယ့်ဘဝကိုตายာနေသေးတယ်အသက်ရှင်နေသေးတယ်ချမ်းသာခြင်းနဲ့ကြံ့ပါသေးခြင်းနဲ့ဝိပဿနာဉာဏ်နဲ့လည်းဒုက္ခကိုလည်းထိုးပေါက်မြင်လဲမြောက်တဏှာတစ်စက္ကန့်တော့လူ့ဘဝမှာအသက်မရှင်ခြင်းတော့အသက်မရှင်ခြင်းတော့လဲပဲဘုန်းကြီးတရားဓမ္မတွေရှင်နေရပါတယ်ဝိပါကဝုဘာဝလဲဒီတော့မှဩငါမှမတိမိုင်နဲ့တွေ့ဝေးလို့မိုက်မိခဲ့တဲ့အတွက်ဝတ်တော့ခံရပြီဆိုတော့ဘဝကိုတန်ဝေကနေပဲနေတော့ငြိမ်းချမ်းတာဘုရားဓမ္မတွေနော်အဲ့ဒီလိုမျိုးဖြစ်အောင်ခုနပြောခဲ့တယ်မြတ်စွာဘုရားရွယ်ချက်ကတိန်တော့တာရိယံငါသန္တရာကနေလွတ်တော့တတ္တဝဝိရိယတွေသန္တရာကနေလွတ်ရမယ်ဆိုတာကဘုရားအလောင်းတော်ဘုရားရဲ့ရွယ်ချက်နော်ဒီလိုဆိုရင်ဒီဘုန်းတော်တရားဓမ္မတွေယခုလိုတရားစခန်းပွဲယူအားခပြီးရောက်လာတာသန္တရာကိုလဲခြင်းလို့လားသန္တရာကနေလွတ်ခြင်းလို့လားနော်သန္တရာကိုလဲခြင်းလို့လားသန္တရာကနေလွတ်ခြင်းလို့လားသန္တရာကလွတ်ခြင်းတယ်ဆိုတော့ဘုန်းကြီးတို့ဟုတ်လားဇာတိကိုမရအောင်ဇရာကိုမရအောင်ဗျာတိကိုမရအောင်မရဏကိုမရအောင်ဒုက္ခသဘာဝဒုက္ခသစ္စာ၄ချက်ကနေလွတ်ဖို့ရည်ကြည်တယ်နော်အဲ့လိုဆိုသဘာဝဒုက္ခသစ္စာ၄ချက်ကိုလွတ်ခြင်းနဲ့မလွတ်ခြင်းနဲ့ဆိုတာမမြင်မဲနဲ့တော့မရဘူးနော်အဲ့တော့မှမြင်တာက2မျိုးမြင်ရမယ်ဘယ်နှမျိုးမြင်မဲနံပါတ်1မျိုးကကံမြင်က1မျိုးဉာဏ်မြင်ကကံမြင်နဲ့မြင်လိုက်ရင်တန်ဝေကဟာမဖြစ်ဘူးနောက်ဒီလိုဘဝပြန်ရလို့မဖြစ်ဘူးဥနာတိဒုက္ကြောက်စရာကြီးပဲဆိုတာတန်ဝေကဖြစ်တော့တန်ဝေကလည်းဖြစ်တော့မှတခါတည်းထွက်ပေါက်ကိုယူတဲ့ကံဘယ်ထွက်ပေါက်ယူရမလဲဆိုတော့ဧကယနောအယံဘိခွေမေကောဆိုတဲ့အတိုင်းဝိပဿနာလမ်းမဲ့ခင်လားဒီတစ်ခုတည်းပဲတခါတည်းလမ်းမြင်တော့ဟာအဲ့တော့မှဒီလမ်းကိုမသွားလို့မလို့မြင်မြန်ဆန်းဆန်းပြေးမှာပဲဆိုဘုန်းကြီးတရားဓမ္မတွေမြင်မြန်ဆန်းဆန်းပြေးမှာဆိုတာတရားထုံတာကိုဆိုလိုတာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီကဲ့သို့ထွက်ပေါက်ကိုမြတ်စွာဘုရားကိုလိုမြတ်ကြီးဟာအလောင်းတော်ဘုရားတဲ့ကနေပြီးတော့တိန်တော့တာပြငါသန္တရာကနေကုမြောက်သွားသလိုတော့ဟိုမှာအိုနာတိမရှိတာကြီးတခြားလားနိဗ္ဗာန်လားငါဒီအိုနာတိဒုက္ခဘေးကနေလွတ်မြောက်ပြီးတော့အိုနာတိဒုက္ခဘေးမလွတ်တဲ့နိဗ္ဗာန်ကိုငါမျက်မှောက်ပြုသလိုတတ္တဝဝေနေရတယ်ငါနဲ့အတူမျက်မှောက်ပြုရမယ်ဆိုတာကတော့မြတ်စွာဘုရားအလောင်းတော်ဘုရားကြီးမားတဲ့မဟာကရုဏာထပ်ပါပဲနော်အဲ့ဒီကဲ့သို့သစ္စာတွေသိတော့မှနိဗ္ဗာန်ကိုမြင်တဲ့နိဗ္ဗာန်ရဲ့ဘဝမှာလွတ်ငြိမ်းလွတ်သွားတယ်မုတ်တော်မောစီယဆိုတာလွတ်သွားပြီတဲ့အလုံးဒုက္ခတွေကမလွတ်ဘူးလားဒီတော့မြတ်စွာဘုရားဒုက္ခတွေကမလွတ်ဘူးလားဒုက္ခတွေကနေခန္ဓာဒုက္ခလွတ်သွားတဲ့အခုဆိုနောက်ထပ်ပြီးငါခန္ဓာရင်မရတော့ပုဏ္ဏဆိုနောက်ထပ်ပြီးဒီခန္ဓာကြီးမရတော့ဘူးဆိုတဲ့က
khana mashiro dukha jila dila. Dukha mashiku manyamula. Eri yin go to chakora and Neban Kora. Neban, Rosso Pondo, the Karama, Yogi to Dia UAJ, by UAJ, Neban UAJ, Dajon, Boda UAJ, accounted for Jane, for you Neban with me on Judaya Valley. So Neban with me, so that Yaga Seku in the Ala Lepidiala. Neban Yogi, Tema Miyama, Mobuna, Huvama Miyama. Tamoshi the Luguajima, Mien and a Kui Baba Legane. Neban with me and a logo Molobu Soyen. Ponyo Lupia, like I said, Valime. Taking the point of the Yogi to ha. Never mean 9 day, Goma Bonga Bani, Bade, look upon you of Yoli Yabane. Papilo Bonga Bani Bala, Tamusi, the Luguale Yabare. Duragon Miba, Burabata Miba, and Muvala, the Ponyo, Duron in Lepsibare. Chanya Mama Chanya, that I seen any day. They are to me, Nea, Tangy, Banya, Labaya, Yada, Nikali Side. Go neighbor young hoping in a Canadian that the hoping as you do, Mogu Sarabia is Sajide, Sarah Tanga or Siad Martin, and two in the area. So, teaching Ganuma, Pepon, is only between Puniro, Logazagana, Sudan Pini, a Chinkalu, Yolu Yavare. Okay, Yogi Sudan Mati, the La Pinida. Pini, no, tackling Libby to the Lord. Edilo Sudan Pini, Chinkama, Kuroside, and Yeron and the retirement, no? Sudan no Pini, the Javo, Yane, no? Todo Yan Yadule, and yet the cook will no lie no, Puniro Yama Mono. Eddie and ye, so that got Balis of Kilida. Adele Kilida, so that got knitting in a Boama, Mackenzie Ali, Sayini, Wuye Jamai, Atai, the Mie, Siwai, Lumuy, Nengai, Bayi, Kisa, Wawaria, Ludan with him, Machula. Eddie get to Chini, Erago, Ude like swing, Uzapi like swing, Kubaka Tamaya, Yotwali. Tamai, your daughter and the Benny, Yashide, neighbor to the Mien and Apoyeti, Social Dama. As the Puno government, Lupi to Manapshit or Balime. Simino, to be neighbor of Mien and Apoyeti with Yavi swing when Yamula. Eragat Yao, Miawi, Kansalu, Miavuno. Miba Nina let that me be Lumia. That means Nina and Miba Bilu Yavamla. Ejamlo, Kopu, Kudu, a young Diagi, go down in Kansaya. Go you get it, Akudu, Kilida, a big Jodi, go Kayama, Shibabre. Down from the Karamari, Jesus Mogo Sharovi, and Mier and the Bilowe. Tanade, Pogo and Coco, Tanade, Pogo, Tilo, Menya, Punya, neighbors of Ubatan, Loa Me, Lutadono Murano. Edo Puno, Yedama, take Ubatan, and Yellow de Pogoria, Coco, Matanade, Dudela, Tanade, Dudela. Eh, Sharo Jayina, Edilo, I'm your mean teaching it to Soma or a Peliro. The Somali de Punola, Naga Madale de Card, Yenema, Ha, Dilodo, Namaludo, Machido. Then we should look what is social dormant swing. Look what Joe Kay Jab Chili Mail, Soma Badeno. Joe Kay Jab, Yogi Barele. Joe Kay Jam, Pedoma Poyo Tona Mashiva. Do the Bawane, Lanyalu, Bonin Bome, Takune Nilu, Bonin Bome, 200 to Bonema. When you look what my level, Dilo Queen Yandi Dunguma, a by Lomata swing, the second thing like Tane, Joe Kay Jab. Abe had a Ponyo Madanita Bare. Go Amatan Kangong Tomalu, who Luba Yaulara, no? A Luba Yaulara, who Yan Nine, the Buraba that Yop Chile. The Sabadon Chin in Puno Garma, Didian, and Wivalime. Buraba that Yop Chipi or Dilu, so up upon Yedi, Makedon Balegane, Neighbor would you man, Neo Amatu Swing, Puno Garma, Lupia, you Nabamla. Get it or Gami, Ero Neighbor of Mio Atu Chin, you go Atu Amediaga. We bought the Nazareth this Ariababe, Variale, Tajamuluna, Boda, Uejaga, Bodo, Body, not this Ati, that door we near it, this Adiama, this Ati, the Chamimala, Neighbor Mimala. Erijam, they know Darian and Neighbor with me, Una de Dukabi and Lutababo, no? Una de Dukabi and Lutoin, the Chamiyama and Neighbor Miyama. And Neighbor Miwama, Malum Yagula, Doka Anwan and Luba, Modo. Mosia, Payakurum, who lives in a Guadin Gala, a tech. 2 meters, she the water, you jet, don't get it. Parmi Seba Abiado, the Chido Mugera. Eri Lautio, Amiado, Anina, a social can be on Mabuama, Doka Amuri can be on a Dinian Yagum, that was Tidia Hora, the Chalotala, Kerala. Tiobi, Payakurum Yaji, Alua Ludin, that if you married that was Kera, the Chana Kerala, Tiana Kera.
ဒီလိုဆိုရင်ယနေ့ဘုန်းတော်တရားတော်တွေဘယ်ဘာသာဝင်နေလဲဗုဒ္ဓဘာသာဝင်များမှန်ရင်မြတ်စွာဘုရားကိုယ်တော်အဓိကအရေးကြီးဆုံးအဆုံးအမတွေကိုမလိုက်နာရမှာလားလိုက်နာရမှာလားလိုက်နာမှာလဲဗုဒ္ဓဘာသာဝင်စစ်ပြင်မယ်မလိုက်နာရင်တော့အမေရိကန်ဗုဒ္ဓဘာသာပဲရှိမှာပါပဲတကယ်ဗုဒ္ဓဘာသာအစစ်မှန်ရင်တရားသိရမှာလားသစ္စာသိရမှာဒီလိုဖြစ်ရင်ဘုန်းတော်တရားများသစ္စာဆိုတာလည်းတရားတရားလားဝိပဿနာတရားလားကဲဒီလိုဆိုရင်ဘုန်းကြီးတို့ဒီတရားဆင်ကြရအောင်ပါနိဗ္ဗာန်ကိုမျက်မှောက်ပြုကျင်မယ်ဆိုလို့ရှိရင်ဘယ်တရားကိုအထောက်ကြမယ်ဝိပဿနာတရားအထောက်မှာသို့တော့ဝိပဿနာတရားအထောက်တော့ဒါနသီလသမထပယ်လို့မရဘူးနော်ဒါနသီလသမထကခြေတော့ပါပဲဝိပဿနာကဥကောင်းပါပဲရှင်းပြီနော်အဲ့တော့ဒါနသီလသမထဆိုတာကတကယ်တော့ကံလို့ပါဘာလို့ဒီလဲဒီလိုဖြစ်ရင်ဒါနသီလသမထကံကောင်းတော့ဘုန်းကြီးတို့ဒီကိုရောက်လာတာဒီလိုမျိုးရိပ်သာရောက်လာတာဘာကောင်းလို့လဲကံဆိုတာဒါနသီလသမထပေါ့ဒါနသီလပေါ့နော်ဒါနသီလကံကောင်းလို့ဒီကိုရောက်လာဒီလဲရောက်လေဘုန်းတို့တရားဓမ္မတွေဟိုဘက်ကဇန်လူတဲ့သမထနဲ့ဝိပဿနာဆိုရင်ဉာဏ်အလုပ်ကိုဆက်လို့ရမှာပေါ့နော်တောင်တကိုရောက်ထားသည်ကံမကောင်းလို့လားကံကောင်းလို့ကံဆိုတာကဘာလဲဒါနသီလကိုပြုခဲ့တဲ့ဒါနကိုပြုဆောက်တဲ့သီလဆိုတဲ့နေရာမှာလေစိတ်ကောင်းနှလုံးကောင်းထားတယ်ဆိုမပါဘူးလားနော်နှလုံးသွင်းမှန်တာလို့စိတ်ကောင်းထားတာလို့ဒါတွေကဘုန်းကြီးတို့သီလပိုင်းကြီးပေါ့နော်အဲ့ဒီကဲဆိုစိတ်ကောင်းနှလုံးနဲ့တခါတည်းဖြောင်းဖြောင်းမှန်မှန်လေးစိတ်ကောင်းနှလုံးနဲ့ဒီလိုမျိုးထားခဲ့တဲ့သီလဆိုတဲ့ကုသိုလ်တွေအမြဲတမ်းကုသိုလ်ကောင်းမှုဟလားလူတန်းပေးကဆွန်ကျဲတဲ့ကုသိုလ်ကောင်းမှုတွေလူတန်းပေးကဆွန်ကျဲတဲ့ကုသိုလ်ကောင်းမှုဒါနကုသိုလ်ကောင်းမှုတွေဘဝမှာစာနေတောင်းတဲ့ဘဝနဲ့ဖြစ်နေဖြစ်လို့ဘဝမှာမညှိုးမငဲရတဲ့ဘဝရတယ်အခုတော့ကြမ်းကြမ်းမာမာနဲ့တရားနာနေတဲ့ဟလားကိုယ်လည်းအင်္ဂါပြည့်ပြည့်စုံတဲ့မျက်စိလည်းကောင်းနားလည်းကောင်းဟုတ်လားခန္ဓာကိုယ်လည်းပဲထိုင်နိုင်ပြီးတော့အားထုတ်နိုင်တဲ့အဆင့်ကြီးရောက်ထားလဲတခြားကျေးဇူးလားသီလကျေးဇူးလားဒီလိုဆိုယနေ့ဘုန်းတို့တရားဓမ္မတွေရိတ်တာကိုရောက်လာတာကျေးဇူးရှင်နံပါတ်1ကျေးဇူးရှင်ဘယ်သူလဲလို့ဆိုရင်ဒါနသီလဘယ်သူလဲပုဂ္ဂိုလ်မှာပါစေနဲ့နော်ပုဂ္ဂိုလ်ခဏဖြောက်ထားလဲဟလားအဲ့တော့ဒါနသီလဆိုတာတခြားလားဓမ္မတွေပဲလားအဲ့ဒီဒါနသီလဒီဟုသောကံဒီဟုသောဓမ္မကနေပြီးတော့ပို့လိုက်လို့ဘုန်းကြီးတို့ကံကောင်းလို့ရောက်လာတာကံကောင်းလို့ရောက်လာတော့တို့ပြင်ကံကောင်းတာနဲ့ဘုန်းကြီးဟာငါတို့တွေရတဲ့ဘဝလေးကံကောင်းလာပဲဆိုပြီးတော့ငြိမ်နေလို့မရဘူးနော်တော့ပရိစ္ဆာကုမနားမလဲလို့ပြင်အမလီကံကောင်းရင်ကျင်းနေပြီးတော့ပြုံးနေတော့ဆင်ထားတာဒါတရားပြုံးနေမဟုတ်ဘူးပရိစ္ဆာကုမနားလဲတဲ့ခါမှာဟာတို့ပြုံးနေလို့မရဘူးဘာလို့ဆိုဒီမှာလေးဘုန်းကြီးတို့စဝိုင်းမှာကျင်းဒီမှာကာမဘဝပြည့်စရာဇာတိဒီမှာကျင်းသားမှာပါတယ်လေကာမဘဝပြည့်စရာကံကောင်းရင်ဘာရမလဲဇာတိရမယ်ဇာတိရိုက်နောက်ဆက်တဲ့ဘာရမလဲသရမရဏဆိုတာဘုန်းကြီးတို့ဆရာတော်ဘုရားကြီးစကားနဲ့ပြောနေနည်းနည်းလေးကြားရင်သိခံနော်အသေးဆိုးပါပဲတကယ်သိချင်းဆိုးပါပဲတဲ့မရဏဆိုပါတယ်လေဒီလိုဆိုရင်ဘုန်းကြီးတို့ကံကောင်းတာနဲ့ပြုံးနေရင်ဘာဆိုးနဲ့တွေ့မှာလဲသိချင်းဆိုးနဲ့တွေ့မယ်ဆိုတော့ဒါကမြမစကပုံကိုတဲ့တင်းတင်းပြောလိုက်တဲ့ကဘုန်းကြီးတို့နှလုံးသားမှာတက်တလုံးဆွဲသွားတာအဲ့ဒီလိုလဲတကယ်လဲသိလေဟာမဖြစ်ဘူးဒီလိုဆိုရင်သူဗုဒ္ဓရဲ့ရွယ်ချက်ကကံကောင်းတာလေးနဲ့တင်းတင်းနေလို့ပြုံးနေလို့မရဘူးဒီလိုဆိုဘာလို့ကြမလို့ဉာဏ်ကောင်းမှုဆက်ရမယ်ဘာဆက်ရမလဲအဲ့ဒီဉာဏ်ကောင်းမှုဆက်ရမှာဟာရှင်မြတ်ဉာဏ်ကောင်းတော့ဘာဖြစ်မလဲတော့ပရိစ္ဆေသမဘုဒ္ဓိနည်းကလေဒီမှာကြည့်လေကံဘူပေါ်မှာဉာဏ်အုပ်လိုက်တော့ဉာဏ်မကောင်းဘူးလားတို့ကံနေရာမှာဉာဏ်ဝင်လိုက်တော့ကံကစွန့်ရင်တတ်တည်ခြင်းမတူဘူးလေစွန့်ရင်တတ်တည်ခြင်းမတူဘူးကံရဲ့အားနဲ့ဉာဏ်ရဲ့အားနဲ့တူရလားဒီတော့ကံရဲ့အားကနည်းနည်းလေးဉာဏ်ရဲ့အားအများကြီးတို့ပြင်အားနဲ့တဲ့အပေါ်မှာအားများတယ်လို့အနိုင်ယူသွားတာပေါ့နော်ဥပမာဆိုပါစိတ်တကောင်းနဲ့ဆင်တကောင်းနဲ့အားချင်းတူပါမလားအဲ့တော့စိတ်ကိုဆင်ပြီးအားနဲ့တကားပဲဖိလိုက်တယ်လို့စိတ်ဒီတကားပဲဝတ်သွားတာပဲမဟုတ်လားဆင်နေရယူတာလေအဲ့ဒီဥပမာကဲ့သို့ပဲဘုန်းကြီးတို့ကံတရားဆိုတာစိတ်လောက်ပဲရှိတာပဲကံတရားဆိုတာဝိပဿနာဉာဏ်သစ္စာဆိုတာဆင်တကောင်းလောက်ရှိတာပဲလေအဲ့လိုဆင်ကြီးကနေရယူလိုက်တော့ဟောကံကချုပ်သွားတာပေါ့ဘာဖြစ်သွားလဲကံချုပ်သွားပါဠိတော်ကာမဘဝនិရောဓဇာတိនិရောဓတဲ့နော်ပါဠိတော်ရွတ်ဆက်မှာကာမဘဝនិရောဓဇာတိនិရောဓခုနပြောတဲ့ဆင်းလောက်ရှိတဲ့ကံကအဲ့ဒါခုနစိတ်လောက်ရှိတဲ့ကံကဆင်းလောက်ရှိတဲ့ဉာဏ်ကြီးလေးဝင်လေကဝစ်သွားတယ်နလမထူနိုင်ဘူးအဲ့တော့မှဆင်းနဲ့တူတဲ့ဉာဏ်ကဝင်နေရတော့ဟောကံလည်းချုပ်သွားရောဟောကာမဘဝនិရောဓဇာတိရောဇာတိကုံသွားပြီဆိုတော့ဇာတိမရှိဘူးဆိုတာနိဗ္ဗာန်ပြောတာရှင်းပြီနော်ဒီလိုတော့နိဗ္ဗာန်ဆိုတဲ့တရားကဆရာကောက်တန်နီးမှန်လမ်းမှန်ဆိုဒီသဘောလေးပဲဆိုဉာဏ်နဲ့မှလင်းသွားရင်ဘုန်းကြီးတရားတော်ဘယ်လိုအားရှိစရာကောင်းလဲဒါကြောင့်မလို့နော်တပ္ပုရိသတန်တေဝဆိုမိကောင်းဆွေကောင်းရေးကြည့်တယ်လေဒီရတ္တဘောဓဉာဏတတ္တပရိယတိတဘောဆိုတာကဒီလိုဟုတ်တိုင်းမှန်တော့ကိုပြောနိုင်တဲ့ဆရာကိုရှာဖို့ဆိုလို့ပြီးတော့
မြတ်စွာဘုရားအချိန်ချင်းတရားဓမ္မတွေဟောတော်မူခဲ့တာပေါ့နော်အဲ့တော့ဟုတ်တိုင်းမှန်သွားဆိုတာကကံဆိုတာဒီလိုအကျိုးပေးတဲ့ဉာဏ်ကဒီလိုအကျိုးပေးတဲ့ဒီလိုမှန်မှန်ကန်ကန်နဲ့ပြတ်ပြတ်တတ်တတ်ဟောနေတော့ဘုန်းတော်တရားဓမ္မအတိဉာဏ်တွေမတိုးဘူးလားအဲ့ဒီအတိဉာဏ်တွေတိုးပြီလို့ရှိရင်အတိကိုအခြေခံပြီးတော့မှအကျင့်နဲ့ပေါင်းလိုက်လို့ရှိရင်ဝိဇ္ဇာစရဏဖြစ်သွားတာပေါ့ဗါတယ်လေတိရာကဝိဇ္ဇာကျင့်တာကစရဏတိရာကကျင့်တာကအဲ့တော့ဘုန်းကြီးတို့ဝိဇ္ဇာစရဏမပေါင်းလို့မရဘူးလေဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကြီးကဝိဇ္ဇာစရဏတံပန္နောဆိုတဲ့ခုမရှိဘူးလားဘုရားကိုရောမြတ်ကြီးကဟလာရှိဥသွားသိတရားတရားဟိုဒီမြတ်အကုန်သိမှတပ်ပြင်းတဲ့ဉာဏ်ဝိဇ္ဇာကြည့်သည်မြတ်စရဏကျင့်တယ်ကိုတကအကုန်လုံးကျင့်ပြီးတော့ဟလာသူလည်းကျင့်တယ်အများလည်းကျင့်တယ်ဟောတယ်ဆိုစရဏဒီလိုဆိုဘုရားကိုရောမြတ်ကြီးမှာဘယ်ကုန်းရှိလဲဝိဇ္ဇာစရဏတံပန္နောဆိုတဲ့ဂုဏ်နဲ့ပြည့်စုံတယ်ဒီလိုဆိုဘုန်းကြီးတို့မြတ်စွာဘုရားကြီးတပိသာဝကဘုရားစကားကိုလိုက်နာကျင့်သုံးတဲ့ဗုဒ္ဓဘာသာမှန်ရင်လည်းပဲဝိဇ္ဇာနဲ့စရဏပြည့်စုံမှသာလျှင်လူချင်းနဲ့မဉ္ဇဉ်ပူညာနိဗ္ဗာန်ကိုရနိုင်ပါလေဝိဇ္ဇာဆိုတာတခြားလားအသိလားအဲ့တော့ဘယ်လိုအသိလဲစောစောဘုန်းကြီးယောဂီများကိုကျေးဇူးပြုပါတယ်ကံတက်တဲ့နဲ့နေကာမဘဝပြည့်စရာဟာဇာတိဆိုပရိသတ်နေရအောင်မယ်ဒုက္ခရအောင်မယ်ဇာတိပြည့်စရာသရမရဏဘုရားဆုံးနာခြင်းဆိုသိခြင်းတို့တွေ့အောင်မယ်ဆိုသိသွားပြီအဲ့ဒါဝိဇ္ဇာအသိကဲဒီလိုဖြစ်ရင်အဲ့ဒီဝိဇ္ဇာအသိဆိုတာကအသိဉာဏ်ဆိုတာကကောင်းတယ်မကောင်းဘူးချူတယ်မဲတယ်ခွဲကြတာပေါ့နော်အဲ့တော့ဝိဇ္ဇာဆိုတဲ့အသိဉာဏ်မရဘူးဆိုကောင်းတာကိုလည်းမကောင်းတာမြင်မကောင်းတာကိုလည်းအဲ့ဒါကောင်းတာမြင်အဆိုးကိုအကောင်းမြင်အကောင်းကိုအဆိုးမြင်ကြောင်းနိုင်ပဲဒီလိုမြင်တာပေါ့နော်အဲ့ဒါကဘုရားဓမ္မတွေအဝိဇ္ဇာမြင်ခေါ်တယ်ဘာမြင်တာလဲအဝိဇ္ဇာမြင်ဘာမြင်ဒီတော့ဝိဇ္ဇာမြင်ကြတော့ဟာချူရင်ချူတဲ့အတိုင်းမြင်တယ်နေတဲ့အတိုင်းမြင်ကောင်းရင်ကောင်းတဲ့အတိုင်းမြင်မကောင်းတဲ့အမြင်ဒုက္ခကိုဒုက္ခအတိုင်းမြင်တယ်ဒုက္ခကိုဒုက္ခအတိုင်းမြင်တော့ဒုက္ခကိုတကယ်မြင်တော့ဒုက္ခကိုလိုချင်သေးလားမလိုချင်ဘူးဆိုတာကတခြားကြောင့်လားအမြင်မှန်လို့လားအမြင်မှန်တာကိုဘာလို့ဝိဇ္ဇာဒီလိုဖြစ်ရင်အမြင်မှန်မြင်လို့ဘုန်းကြီးတို့မပြည့်စုံသေးဘူးလေအဲ့ဒီအမြင်မှန်မြင်ပြီးရင်ဒီအမြင်ကိုရောက်အောင်တခြားလူမှသွားရမှာလေကိုလိုချင်တဲ့နေရာရောက်ဖို့ကိုထိုင်နေလို့မရဘူးနော်သွားတယ်ဆိုတာကကျင့်တာကိုပြောတာပါအဲ့ဒီကျင့်တာကစရဏကျင့်တာကဒီလိုဆိုရင်ဝိဇ္ဇာနဲ့စရဏနှစ်ခုပေါင်းလိုက်ပြီဆိုရင်လူချင်းနဲ့မဲ့ညက်ပုံညက်နိဗ္ဗာန်ဒီအဝေးလားအနီးလားအနီးပဲဒီတော့ခုနစကားပြန်ကောက်လိုက်ရင်ဘုန်းကြီးတို့ယောဂီတို့ဒုတိယအမတန်မှာကိုကံကောင်းထောင်းပါလို့ဒါနသီလကုသိုလ်ကံကောင်းထောင်းပါလို့ဒီလိုဆရာတွေနဲ့ဒီလိုတရားတွေနဲ့ဒီလိုတိုင်းပြည်မှာဒီလိုဘာသာမျိုးဝင်တယောက်ဖြစ်ရတာကံကောင်းလို့ပါပဲနော်အဲ့လိုကံကောင်းတဲ့ဘဝရောက်ရင်ဘာလို့လုပ်ပြီးတော့ဒီကံကိုဘုန်းကြီးတို့အမြတ်ထုတ်ရမလဲဆိုတော့ဉာဏ်နဲ့အမြတ်ထုတ်ရဘာနဲ့အမြတ်ထုတ်ရမလဲအဲ့ဒီဉာဏ်ဆိုတာဘုရားသူစုလို့ပွင့်မဲ့ဉာဏ်ဆိုခေါင်းကပြောသစ္စာဉာဏ်တဲ့ဘာဉာဏ်ပါလိသစ္စာဉာဏ်လာပြီနော်ဒီလိုဆိုရင်သစ္စာဉာဏ်ဆိုတာတခြားပြောတာလားဝိပဿနာပြောတာလားဝိပဿနာကိုသစ္စာဖွဲ့တော့မေဃသစ္စာလို့ပြောရမယ်ဝိပဿနာကိုသစ္စာဖွဲ့တို့ဝိပဿနာဉာဏ်ကိုမေဃသစ္စာဖွဲ့ရပါသူအဲ့မေဃသစ္စာမိမိတို့မှာကိန်းအောင်ကတော့ဒီတိုင်းထားလို့တော့ကိန်းမှာမဟုတ်ဘူးနော်ဒီတိုင်းထိုင်ကိန်းမှာမလားမေဃသစ္စာသူကသူသိသိသတ်နေတာပဲလေသို့တော့အဲ့ဒီမေဃသစ္စာသိသိသတ်သဘာဝတရားတစ်ခုကိုကိုယ်ပိုင်ဆိုင်အောင်ကတော့မေဃသစ္စာကိုကိုယ်ခန္ဓာရဲ့ရောက်ဖို့ရမယ်ဘယ်ကိုရောက်ဖို့မလဲကိုယ်စီကိုအရောက်ဖို့မှာကိုယ်ပိုင်မှာပေါ့ကိုယ်စီကိုအရောက်ဖို့ကိုယ်နဲ့ဘာမှမဆိုင်ဘူးလေဘုရားကိုယ်တော်မြတ်ကြီးမေဃသစ္စာကိုတခါတည်းသိမြင်ပြီးတော့ပွားများအထုတ်ပြီးတော့ဘုရားကိုယ်တော်မြတ်ကြီးနိဗ္ဗာန်ဝင်သွားတာမဟုတ်လားကိုယ်နဲ့ဘာမှမဆိုင်ဘူးကိုယ်နဲ့မဆိုင်ဘူးဒီတော့ကိုယ်နဲ့မဆိုင်တဲ့တရားကကိုယ်ပိုင်လာအောင်ကိုယ်ဆိုင်လာအောင်ကိုယ်ပိုင်လာအောင်ဘုန်းတော်တခါတည်းကအလကားနေလို့ရပါမလားလို့ပြင်အဲ့ဒီကိုယ်ပိုင်လာအောင်ကိုယ်ဆိုင်လာအောင်ဆိုအဲ့ဒီမေဃသစ္စာဆိုတဲ့တရားကိုဘုန်းတော်ကိုယ်ခန္ဓာအရောက်ဖို့ရမယ်ဘာလို့ရမလဲခန္ဓာတော့အရောက်ဖို့ခြင်းရင်ဝိဇ္ဇာစရဏနော်ခန္ဓာနဲ့ရောက်ဖို့ခြင်းပါတယ်လေဝိဇ္ဇာကသိရမယ်စရဏကကျင့်ရမယ်ဆိုခန္ဓာကိုအရောက်ဖို့ခြင်းရင်ဒီတော့သိဖို့အတွက်ကဟောမိမိရဲ့ယုံ nant ခန္ဓာရဲ့ဒုက္ခကိုကြည့်ပါယုံ nant ကိုကြည့်ပါဝိဇ္ဇာကဘာကိုကြည့်ခိုင်းတာလဲယုံ nant ကိုကြည့်တဲ့ခါကျတော့ဒီကာရမတွေတခြားနဲ့ကြည့်ရမှာလားဉာဏ်နဲ့ကြည့်ရမှာအဲ့ဒီဉာဏ်ကတခြားလားဝိပဿနာဉာဏ်ဟုတ်ပြီနော်တတိပဋ္ဌာန်ဝိပဿနာဉာဏ်ပေါ့နော်ဝိပဿနာဉာဏ်နဲ့ကြည်လောက်မှခေါင်းကပြောကြတယ်ကိုပြန်ကြည့်တော့ကိုမှတခြားတွေ့တယ်လားယုံ nant နဲ့တွေ့တာဟာယုံ nant ပဲတွေ့တယ်ယောက်ျားမင်းမှာပုဂ္ဂိုလ်တော်မတွေ့ဘူးယုံ nant ပဲတွေ့တယ်ဆိုတော့ဉာဏ်ကမြင်လာပြီဒီတော့မှတစ်ဆင့်ကြည့်လိုက်တော့အဲ့ဒီယုံ nant ကိုသေးသေးချာချာနဲ့ကြည်လိုက်တော့ယုံ nant ကသူ့သဘာဝပဲမြင်ရမယ်မဟုတ်ကမြင်တာမဟုတ်ဘူးနော်လုံမြင်ဖို့မဟုတ်ဘူး
ပြုပြင်မြင်ဖို့မဟုတ်ဘူးသဘာဝတိုင်းမြင်တာဘယ်တိုင်းမြင်ရမလဲသူ့သဘာဝတိုင်းကိုပြုပြင်ပြီးမရဘူးနော်ပြုပြင်လို့မြင်တဲ့အပြင်မဟုတ်ပါဘူးပြုပြင်လို့မြင်တဲ့အမြင်အတ္တမြင်ဖြစ်သွားပါတယ်မပြုတ်မပြင်သူ့သဘာဝလေးအတိုင်းနဲ့သူ့သဘောလေးကိုသူမြင်နေတဲ့ကအနတ္တအမြင်ဖြစ်ရပါလိမ့်ဒီလိုဆိုရိုးရိုးခွန်းတို့ယောဂီတွေကဘုရားဘာသာဖျားပွင့်တော်မူတာကတခြားမြင်မို့လားအနတ္တအမြင်မို့ဒီလိုဆိုအနတ္တမြင်ဆိုရင်သဘာဝကိုမြင်အောင်ကြည့်ရမှာပေါ့တို့ပြင်သဘာဝတရားတွေကတခြားမှာရှိတာလားခန္ဓာထဲမှာရှိတာကိုယ်ခန္ဓာထဲရှိရင်ဘုန်းကြီးတို့နောက်ပိုင်းယုံနာနေခွဲထားတာဒီပေါ်လာပါလိမ့်မယ်ကိုယ်ဖြတ်ပြောနေတာနော်ကိုယ်ခန္ဓာတွေကိုကြည့်ရင်ပုဂ္ဂိုလ်သားတွေယောက်ျားမင်းမအနေနဲ့တွေ့မှလားယုံနဲ့နာမယ်တွေ့မှာယုံနဲ့နာကိုတခြားနဲ့ကြည့်မှလားဉာဏ်နဲ့ကြည့်မှလားအဲ့ဒီတော့မှယုံနဲ့နာကသူ့ယုံနဲ့နာရဲ့သဘာဝကသူ့သဘာဝအတိုင်းဆိုတော့ဟလားပေါ်လာလိုက်ချုပ်သွားလိုက်ဖြေလိုက်ပြေးလိုက်ဟိုအမျိုးမျိုးဝိပရိနာမလက္ခဏာဖောက်ပြန်နေတာတွေဒီကားတော့စက္ကန့်နဲ့အမြအချိန်ရှိသူမမြင်ရဘူးလားတခြားနဲ့မြင်တာလားဉာဏ်နဲ့မြင်တာလားအဲ့ဒီလိုမြင်တာအဲ့ဒီမြင်တဲ့ဉာဏ်ကျင့်လို့ထပ်ပြီးတော့မြင်တဲ့ဉာဏ်ဆိုတော့သိထားတာကိုကျင့်လိုက်တဲ့အတွက်ထိုးထွင်းပြီးတော့ဘာဖြစ်လဲမြင်တယ်အဲ့ဒီမြင်တာကဝိဇ္ဇာနဲ့စေရနာပေါင်းလိုက်တဲ့အတွက်ဝိပဿနာဉာဏ်ဆိုတာရသွားတာပေါ့အဲ့ဒီဝိပဿနာဉာဏ်ကအလုံးခြုံလိုက်တော့တခြားလားသစ္စာလားရုပ်ပြင်ဟိုကဝိပဿနာဉာဏ်ကသစ္စာဘွယ်တော့မေဃသစ္စာခန္ဓာရဲ့ယုံနာကိုကြည့်လိုက်တော့ခုနဖြစ်ပြနေတာဒီကဆင်းရဲတဲ့ကဒုက္ခသစ္စာသစ္စာကိုနှစ်ပါးရပြီနော်ဝိပဿနာဉာဏ်ဘာသစ္စာမေဃသစ္စာရုပ်ပြင်ယုံနာကိုကြည့်လိုက်တော့ယုံနာဖြစ်ပြဖောက်ပြန်နေတဲ့အတွက်မဆင်းရဲတာလားဆင်းရဲတာအဲ့ဒါဆင်းရဲနေတဲ့ယုံနာဖြစ်ဖြစ်နေတဲ့ဒုက္ခဟိုသစ္စာဘွယ်တော့ဒုက္ခသစ္စာပြောစမ်းမှာဘာသစ္စာသစ္စာနှစ်ပါးရသွားပြီနော်ဒီတော့ရှုတဲ့ဉာဏ်ကမေဃသစ္စာအရှုခံရတဲ့ခုနယုံနာဖြစ်ဖြစ်နေတဲ့ဖောက်ပြန်နေတာဘာတွေလဲဒုက္ခသစ္စာတို့ဖြင့်ဒုက္ခသစ္စာကိုရှုတော့မမြင်ဘူးလားမြင်သွားပြီနော်ကိုဖြတ်ပြပြီးပြောတာကအကယ်လို့မမြင်တာကိုဘာခေါ်လဲဒီမှာကြည့်ဟောဒီမမြင်တာကိုဘာခေါ်လဲအဝိဇ္ဇာကနံပါတ်1ကွက်ထဲမှာနော်အဝိဇ္ဇာဒီနံပါတ်1ကွက်ထဲမှာဆိုနံပါတ်1အကွက်ကိုပြောလိုက်တယ်ဒီမှာဘာသစ္စာရေးထားအဲ့ဒါဘုန်းကြီးစာသင်နေတာနော်အဝိဇ္ဇာကိုဘုန်းကြီးတို့အဝိဇ္ဇာဒီဘာသစ္စာအဲ့ဒါမျက်စိနဲ့စာသင်နေတာဟဲ့လားအဝိဇ္ဇာဒီသမုဒယသစ္စာဆိုအဝိဇ္ဇာရဲ့တတ္တိတခြားလားမမြင်တာလားအခုဘုန်းကြီးယောဂီတို့ဘုန်းကြီးတို့ကလက်တွေ့ကြည့်ပြီနော်လက်တွေ့ကြည့်တော့ဉာဏ်နဲ့မမြင်ဘူးလားဗျာတို့ပြင်မြင်တော့မမြင်တော့ကအဝိဇ္ဇာမြင်တော့အဖြုတ်လိုက်ဘာဖြစ်သွားဝိဇ္ဇာတို့ပြင်အဝိဇ္ဇာမြင်များခြင်းသမုဒယသစ္စာပုံသင်ကြီးချပြီနော်ဝိဇ္ဇာမြင်များခြင်းကဲတော့ဝိဇ္ဇာကျတော့သမုဒယသစ္စာပဲလို့ရတော့မလဲမြင်များခြင်းဘာမေဃသစ္စာဖြစ်သွားတယ်ဒါကြောင့်မြင်တဲ့ဉာဏ်ကဝိပဿနာဉာဏ်လေဝိပဿနာဉာဏ်ကိုသစ္စာဖွဲ့တော့မေဃသစ္စာအဲ့တော့ပုံသင်ကြီးနဲ့ကြည့်လိုက်တော့အဝိဇ္ဇာမြင်များခြင်းသမုဒယသစ္စာဝိဇ္ဇာမြင်များခြင်းမေဃသစ္စာရှင်းရှင်းလေးဒါဘုပရိစ္ဆသမုပ္ပါပုံသင်ကြီးဆိုအမှန်တန်ရှင်းတဲ့တရားသို့တော့ကိုကနားမလည်လို့တန်ရှုပ်နေတာကြည့်ကြမကုတ်ဆရာတော်ဘုရားကြီးသေးသေးချာချာအယတရိယစကားနဲ့နားလည်တယ်နဲ့ရှင်းနေတော့အော်ဒီလိုလားဆိုတော့လင်းသွားပြီလေအဲ့ဒါလင်းသွားတဲ့ဝိဇ္ဇာရဲ့သရဏတစ်ခုပေါက်ပြီးတော့ထိုးထွင်းပြီးတော့မြင်တဲ့ဉာဏ်ရလာဆိုတော့ကိုပြောလိုက်တာကဉာဏ်ကမေဃသစ္စာဉာဏ်ကခုနယုံနိုင်သဘာဝကဒုက္ခသစ္စာတို့ဖြင့်ဒုက္ခသစ္စာကိုဒုက္ခသစ္စာကိုမေဃသစ္စာတိလိုက်ကောအလိုလိုဟိုကသူ့ညီမြချင်းဟလာသဘောတရားရဲ့အကြောင်းကျိုးဆက်ရသမုဒယသစ္စာဘာဖြစ်သွားသိသွားတယ်ဟာတို့သမုဒယသစ္စာ3ပါးပါလားဘယ်နှပါလဲဒီလိုဖြစ်ရင်ဒီညမှာသမုဒယသစ္စာမေဃသစ္စာဒီတခြားသစ္စာလားအကြောင်းသစ္စာလားအပေါ်မှာကြည့်လိုက်တော့အတိတ်အကြောင်းရှင်းဆိုအကြောင်းသစ္စာတွေပေါ့နော်တို့ပြင်အကြောင်းချုပ်ရင်အကျိုးချုပ်တယ်နော်အကြောင်းရှိရင်အကျိုးအဲ့ဒါပရိစ္ဆေကုံမှာသင်တဲ့သဘောတရားအကြောင်းရှိရင်အကျိုးရှိတယ်အကြောင်းမရှိရင်တို့ပြင်သမုဒယအကြောင်းမရှိဘူးဆိုဒုက္ခပဲရှိမှာတော့ဒုက္ခဖြစ်ရတဲ့အကြောင်းအရာဘယ်သူ့ကြောင့်လဲအဲ့တော့ခုနကဝိဇ္ဇာဉာဏ်ရတော့ဒီနေရာမှာမေဃသစ္စာအစားထိုးလိုက်တာဟုတ်မေဃသစ္စာအကြောင်းဖြစ်ရင်ဒီမှာဒုက္ခသစ္စာလာလို့ရပါဘူးသူ့ပုံနေနည်းအရာလာလို့ကိုမရတော့ဘူးနော်မေဃသစ္စာအကြောင်းဖြစ်တော့ဒီမှာနိရောဓသစ္စာပါပဲတဲ့ဘာသစ္စာလဲနိရောဓချုပ်သွားပြီကုန်သွားပြီမရှိတော့ဘူးတဲ့ဘာမရှိတာလဲဒုက္ခမရှိတာဘာမရှိတာလဲဒုက္ခမရှိတယ်ဆိုတာတဏှိဒုက္ခပေါ့တဏှိဒုက္ခဇာတိစရာဗျာတိဒုက္ခတွေမရှိတော့ဘူးငြိမ်းသွားတယ်ဆိုတော့နိဗ္ဗာန်ကိုပြောတာဒီလိုဆိုနိဗ္ဗာန်ကိုသစ္စာဖွဲ့တော့ဘာဖွဲ့ရလဲနိရောဓသစ္စာတို့ဖြင့်ဘုန်းကြီးတို့အဲ့ဒီနိဗ္ဗာန်ကိုမြင်ရင်ဘုန်းကြီးတို့ဒီကနေ့ဘာသိရသစ္စာသိရမယ်ကိုသစ္စာတော့ရှင်းပြီနော်ဒီတော့မှဝိပဿနာဒီလေတခြားတရားလားသစ္စာတရားလားသစ္စာဖွဲ့တော့မေဃသစ္စာဝိပဿနာဉာဏ်ရဖို့တကတခြားကိုမြင်ရမှာလားဒုက္ခသစ္စာကိုပိုက်ချမြင်ရမှာလား
Doga this at the Chamashira, Kanamashira. To me, Doga this I go to Garma Kanamashira, swing, Yan Panjam Mimula. Yan Panjam, Yelato, Mamino, the Mudia Dissa. Nino, Megadina. Hello, so in the Mudia, Yendo, Chodwa between Yen and the Mudia Shondir, no? Mamina, the Mudia Gania, no? Yen, gonna Mega Gania, no? And the Mudia Nea, a Joundia Chin, the Mudia a two Badia. This is upon the Nidwa Sicily, no? The Mudia a John Desapin, Doga, a Joe. Timapunioga can now kill the Kajo, Miendoro, with Anya with Anya Yaro, Dinma Batis Abshedwa. A Mega Akuma, a Jounty, a Judiaga, Nirora, Doka, Niro, Doka, Chuning, Dobisra, and a Chala Nevan. Oh, Nevan, the Brisa Doba, the body upon the Nidager. Karma, telling Lino, only a Rodioni Ramu, no? With a certain Nakupono, and neighbors, the body of Dilovala, the only Nagutoli Nina Bobia. Semino, Cadilu Soyen, a neighbor with him of beauty and Soyen, who would have the Amala, this are the Amala. Who with this are to live, this are Liva, no? This are the Valley, any Liva, Ma, Bruno de Garmari, ho, Giniama, Betis are Satua, Mega this are Satua. What is Ale? Come with you, Mega this are the Chanyala, Uba the Nanyala. Get it only chunky pure me, and Yama Mahmani, no? Neighbor Yama, Uba than Agu Atuame. Dana, the Lan, the Matane, Tindi Lumiavu. Pago Dana can you live? The Laga can you live? The Mataka was Zan line. Dana the Laga can line, the Mataka Zan line. Uba the Naga? Neighbor Yanema Yamabuya. Nemago Barama Yamabu. Don't go up when you share your Kajo. Can you do in the Kama Boadisia? Neighbor Mayahudima Una de Duka Yamino. Sanadolo is in the Imagine Zana Bisiatima Zaribeya. Zanoma Zajaro Ponyo do Sabia to Diangoa. And in David the Carabisia, Winnie, and in David the Grass. Zanet Winnie, Winnie Jim. Zanet Winnie. So any Zanet is how Winnie and Nagama, Jama Winilla. Jama Zadi Jim, Jama Zadi Una di Babe. Tajamano Jenny, Uba than Atoga, you own the Yavula, Una di Luvola. Only Piso Bandana, Napauti Meso, Piso Bamale Boama, and Yinjadun de Boama, Luguay, Ella, Tamushi, the Buali, Yin de Buali Yao, eh? Tandra Male, a Vegabu, neighbor with your mouth, Yunamu, Sidmiago, a Demi, a Taika, Madamiago, 2 million, and then you go to like a Wuba than a lamb, Baba Mishiguno. Simino, Lupiago, only Shiba, a Taika in Ondora, Kinyan, no? Yes, Fabiaco, Tabiano. Choleto Dava, no? Catilo showing for the Garmadi, Dia would be seen like me. Neighbor Muyama Queen, Bedia Atome, Ubadana Diabe, this Adiabe Bebo, no? So the Ubadana Sakatay, the Mukame, this has a Libalu Jomine. Tidoma, Libalu Jomo, Diga, County Dama, Ubadana Dialu, County Daliba, we County Damle. Catilo come neighbor Muyama Queen, Bedia Atobame, that Kidu Mogo survey, Mogo Moo, Korea. No? Sajam Ponyola, Yamananga Mama, Moody Yamisiula. Along a neighbor Yago. A column man, Moody Sita, Temuma Mamau. The mother's Viairo, Mogo Serobiairo, no? The Serobiairo, Hola, Wibu Serobiairo, Stone of the Robiairo, ladies of it, assisting me, Manangama, we better not share of Yaidi, Yajimisula. Luciane, Dudagane, Luciane, Dudagane, Gilu to down with Vajari. Ero Siane de Gagale Boat Nandiaga, Punyu Ayabia, Sudon Bedia, Sidira Ubia. Tisiane, Dizagane, Tuma, Diaga, Jotate, Sudon Bedi, Sidi. Eriam, Tusiane, Dudagane, Tusiane, Dua, to down with Wajarago. So the two down when I meet Sodega Diadi, Amaniari Benaria. Amadiari la Maniarila. Amaniari Sodole, but 2,000 my namely which in it. No? Tirapunyo Tanagali Chabi Biomesoin. Yes, Sophia, I ain't don't see it. We like it and we do God in Payami. Oh, Menaboga, the Coniadari and Nuta Bimula Rally. Oh, Yadoria, La, do a Mibia. He the Hina Mishuro. $2 who appear to get him, who take up, who does that Mibia, they are all me out. Did a Hina Shidom. Shivu, no? Ke hua ujido, do baboda, they are all me out.
သူ့တာဝကမဟုတ်လို့ရှင်းမနော်ဘောကဆူတောင်းပဲမဟုတ်လို့ဒါကိုပြောချင်တာအရှင်နန္ဒကယဟန္တာကြီးတယ်လဲဟောလဲဟာဒီနေ့တရားဟောတာတရားတဲ့နဲ့တရားတော်ပြီးအကုန်သောတာပန်ဖြစ်သွားနောက်နေ့ဆက်ဟောလိုက်တော့အကုန်ယဟန္တာတွေဖြစ်ကုန်တာဒီလိုဖြစ်ရင်ရှင်နန္ဒကဆိုတဲ့ယဟန္တာကြီးဘုရားတဲ့သာလို့လားတော်လို့လားလုံးဝမဟုတ်ဘူးဘုရားတရားကြောင့်ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်နော်ဘာကွာတာလဲဆိုတော့ဆူတောင်းပဲကွာတာဘာကွာတာလဲဒါကြောင့်ပုပ္ပိစ္ဆကတ္တပုညတာအတိတ်ကတော့ဆရာတကားဒီကုသိုလ်ကောင်းမှုပြုပဲဒီဆရာရဲ့ဒီတကားရဲ့ဒီနေရာဒီတရားရဲ့လေးဦးလဲပဲလဲဆုံကြီးခဲ့တဲ့အတိတ်ပြစ္ဆုတ်ပံအကြောင်းကျိုးတွေဆက်မှလမ်းငင်းတရားကမြန်မြန်ဆန်းဆန်းအောင်မြင်သိနိုင်တယ်မြင်နိုင်တယ်လို့ဆိုလိုချင်တာပါရှင်းပြီနော်ဒါကြောင့်ခုနဘုန်းကြီးဘာလို့ဒီစကားလေးပြောရတယ်ဆိုမိုးကုံမှုထည့်ပြောလို့အခုယောဂီတို့ဘုန်းကြီးတို့ဘယ်မှုနဲ့အထုတ်မှာလဲမိုးကုံမှုဆိုတော့ဒီတခြားမှုတွေမှားတာမဟုတ်ဘူးနော်သို့တော်လည်းမဟုတ်ဆရာတော်ပြည့်ဒီလိုနည်းနဲ့သူကရင်ပရိယပရိပတ်ပရိဝေဒဆွဲသုံးတဲ့သူကရင်ဒီကားတော့ဓာတ်တော်ကျွန်းသွားတာကိုဗျအဲ့ဒီနည်းနဲ့ဟောလေဟောတယ်ပြောလေပြောတယ်ဒီတိုင်းအားထုတ်တဲ့သူကရင်တက်တည်ပြသွားတယ်ဆရာတော်ကြီးလေဒီဥပနိဒေတော်ဘုန်းကြီးတို့ကလည်းလိုက်နာပြီးအားထုတ်တော့ကိုလည်းပဲဒီလမ်းတင်လိုက်လို့သူ့တာဝကမှတ်ရင်ဒါကိုမြင်မြင်ဆန်းဆန်းနားလည်မယ်မြင်မြင်ဆန်းဆန်းသဘောပေါက်မယ်အားထုတ်လို့ရှိရင်ဖြစ်ပျက်ကိုမြင်မြင်ဆန်းဆန်းမြင်နိုင်တယ်ဖြစ်ပျက်မြင်ဖြစ်ပျက်မို့ဖြစ်ပျက်ဆုံးသွားမယ်ဆိုတော့နိဗ္ဗာန်ကိုမမြင်နိုင်ဘူးလားအေးဒါကြောင့်မလို့မူအရေးကြီးတယ်နော်ဆရာအရေးကြီးတယ်ရှင်းရလားဒါကြောင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှုအတွက်ဘုန်းတို့တွေတရားဓမ္မတွေပုရုဇဉ်သဘာဝဆရာအပေါ်မှာပဲမူတည်ပါတယ်လို့မြတ်စွာဘုရားဟောတယ်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဘယ်သူ့ပေါ်မူတည်တာလဲကြိုးစားခြင်းတော့ကြိုးစားတရားဓမ္မတွေမရပါဘူးဆရာနဲ့သာမတွေ့သမျှတော့နော်ခုနရှင်သာရိပုတ္တရာလောဥပရိသတို့ကြည့်ဗျာကြိုးစားလိုက်တာမှကိုတက္ကရာဓမ္မကိုဇံဖေးကြီးတွေတော့ယေရှုမိုးပြန်နေတဲ့ပုဂ္ဂိုလ်တွေပဲကဲနိဗ္ဗာန်မြင်ရလားမမြင်ဘူးဘုရားတိဟုသောရှင်အတ္တိတိတိဟုသောဘုရား၏တာဝကပဲရှင်အတ္တိတိသောဆရာနဲ့တစ်ချက်ကလေးတွေ့လဲဒိုင်းလို့တခါနဲ့နိဗ္ဗာန်မြင်သွားတာဆရာအရေးမကြီးဘူးလားအဲတောင်ဘုန်းတို့တွေတရားဓမ္မတွေယောဂီတို့တွေလည်းပဲတန်ត្រာကနေကျွတ်ချင်ပါတယ်ဆိုရင်အရေးကြီးဆုံးတွေတခြားအရေးကြီးတာလားဆရာအရေးကြီးတာအဲ့တော့ဘုန်းကြီးတို့ဆရာအရေးကြီးဖို့ဟုတ်လားဆရာကောင်းသမားကောင်းနဲ့တွေ့ပါစေလို့ကုသိုလ်ကောင်းမှုပြုတိုင်းနဲ့ဆုတောင်းရတယ်အဲကြောင့်ယနေ့ဘုန်းတို့တရားဓမ္မဆုတောင်းပြည့်နေပြီလို့ဒါကိုပြောတာလေဘာကြောင့်လဲဆိုတော့ဘုရားကြီးပရိယပရိပတ်ပရိဝေဒဆွဲဆုံးဖြစ်တဲ့မဟုတ်ဆရာတော်ဘုရားကြီးအတန်တော်ဉာဏ်တော်တရားတော်တွေယခုသူ့ဥပနိဒေယနဲ့ဘုန်းကြီးတို့ခုနာလဲနာရတယ်အားလဲအထုတ်ရပြီဆိုတဲ့ကဆုတောင်းမပြေဘူးလားဗျာဒီတော့မှဆရာတော်ဘုရားကြီးမူကအလားဝိပဿနာအထုတ်ကြဆိုတော့ဝိပဿနာအထုတ်ရင်ဘာကိုမြင်မယ်နိဗ္ဗာန်မြင်မယ်တို့ပြင်နိဗ္ဗာန်မြင်ဘယ်တရားအထုတ်မယ်ဝိပဿနာအထုတ်ဝိပဿနာအထုတ်ပြီးနိဗ္ဗာန်မြင်မယ်မှန်တော်လေတဲ့တောင်းဒီဥပနိဒေယတခြားနဲ့မတူဘူးဆိုတာမူခွဲလေးရှိတယ်နော်ဒီတော့မှဆရာတော်ဘုရားကြီးကပရိယပရိပတ်ပရိဝေဒတမန်ဆရာမဟုတ်ဘူးနော်ဓာတ်တော်ကျွန်းသွားတဲ့ဆရာတော်ကဒီတော့မှစာด้วยခန္ဓာด้วยနဲ့သူ့ရဲ့အောင်မြင်မှုကိုအခြေတည်ပြီးတော့ဒီတရားကိုအားလို့သူ့ဝိနည်းရတွေအတွက်ကိုဟောခဲ့တာကိုဒီတော့ဝိပဿနာအားထုတ်တဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးဆိုတော့စကားကနှစ်ခွဖြစ်တယ်နော်ဒါဘုန်းကြီးတို့အမြဲတမ်းဒီသင်္นานကမဟောလို့မဖြစ်တဲ့သင်္นานဘာမူကိုမူချပြီလေအဲဝိပဿနာအားထုတ်တဲ့နိဗ္ဗာန်မမြင်နိုင်ဘူးတဲ့ဘာကြောင့်မြင်နိုင်လဲဆိုတော့မှဒီတော့ပရိယတ်ကိုအမတန်သူကဆွဲဆုံးပုဂ္ဂိုလ်ဆိုတော့မှစာပေကျမ်းကထောက်တဲ့ကမှရှင်သန္တာတုတ်တံကိုအခြေပြီးတော့ဆရာတော်ဟောသွားတာလေဝိပဿနာကိုဟလာအားထုတ်တဲ့နိဗ္ဗာန်မမြင်တဲ့ဝိပဿနာမှာနှစ်မျိုးရှိတယ်တဲ့တရားဓမ္မတွေဘယ်နှမျိုးရှိပါလဲနှစ်မျိုးရှိတယ်တဲ့ဒါသိရေးကြည့်တယ်နော်သိရေးကြည့်ပါလေဝိပဿနာဘယ်နှမျိုးရှိလဲနှစ်မျိုးရှိပါတယ်ခေါင်းတို့ဒါကိုဗုဒ္ဓစာပေနဲ့ဆိုရင်တော့ဒုဗ္ဗလဝိပဿနာနဲ့ဗလဘဝိပဿနာလို့ဒီလိုခေါ်ပါတယ်နော်ကဲဒါလေးတွေခေါ်တော့ယောဂီသင်များဟလားဒုဗ္ဗလဝိပဿနာဗလဝဝိပဿနာဒုဗ္ဗလဝိပဿနာဗလဝဝိပဿနာပြောကြည့်ရမှာဒုဗ္ဗလဝိပဿနာဗလဝဝိပဿနာဒါစာလို့ဘုရားစာပေဒီတိုင်းပြောတယ်။ပြောခွန်ကြီးတို့အရာပြောကြမယ်ဆိုရင်ဒုဗ္ဗလဆိုတာအာနေတဲ့ဝိပဿနာခေါ်တယ်။ဗါတယ်လေအာနေတဲ့ဝိပဿနာဗလဝဆိုအာကြည့်တဲ့ဝိပဿနာလူဘလူလောကမှာအာနေတာအာကြည့်တိုင်းမရှိဘူးလား။ကလေးတယောက်ကတောင်းအလေးကိုအာနေတယ်မမနိုင်ဘူး။လူကြီးတယောက်ကအချိန်အလားအချိန်30လည်းမနိုင်နဲ့အာကြည့်တာကိုအဲ့ဒီဥပမာကဲလို့ပဲတဲ့ဝိပဿနာမှာလဲအာနေသောဝိပဿနာတော့ဟုတ်ပါတယ်သို့တော့အာနေသောဝိပဿနာရဲ့အာကြည့်သောဝိပဿနာဘယ်နှမျိုးရှိပါလဲဒီတော့မှမိမိအားထုတ်နေတဲ့ဝိပဿနာဟာအာနေသောဝိပဿနာဖြစ်မယ်ဆိုရင်တဲ့ဆရာတော်ကြီးအပြောနဲ့ပြောရရင်အာပေါင်းအားထုတ်တဲ့နိဗ္ဗာန်မရနိုင်ဘူးတဲ့ကုသိုလ်တော့ရတယ်နော်ဝိပဿနာကုသိုလ်ဘုန်းကြီးတို့ရှော့မတွဲနဲ့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ထက်ပို့ပြီးတော့အင်အားကြီးမားပြီးတော့အကျိုးပေးတဲ့ကုသိုလ်ပါသို့တော့နိဗ္ဗာန်မမြင်နိုင်တာကို
ဒုတိယဘဝမြင်နိုင်တဲ့အကြောင်းရှိအဲကြောင့်မလို့အာနိသဥပဒနာဒီကုသိုလ်တော်ရတဲ့နိဗ္ဗာန်တော့မမြင်တဲ့သို့တော့နောက်ဘဝတော့မြင်မှာပေါ့အတိပဲနော်ဒီတော့မှဘုန်းတို့ဒီကမှနောက်ဘဝဆိုတာကအကျွေးပဲလောကမှာအကျွေးကလက်ငင်းလောက်စိတ်မချပါဘူးအကျွေးဒီလက်ငင်းလောက်စိတ်မချပါဘူးဆိုရင်လက်တွေ့ကြလက်ငင်းကိုဒိဋ္ဌဓမ္မမြင်နိုင်ဖို့ဆိုရင်ဘုန်းတို့ဒီကမှအာจิตဥပဒနာဖြစ်ဖို့လိုပါတယ်ဘာဥပဒနာဖြစ်ဖို့လိုပါလဲဟုတ်ပြီအဲ့တော့အာจิตဥပဒနာနဲ့အထုတ်ပဲဆိုရင်တဲ့နိဗ္ဗာန်ကိုမြင်နိုင်ပါတယ်တဲ့ဘာလဲလေဒီလိုပဲနိဗ္ဗာန်ကိုဘယ်တော့မြင်ရမှာလဲဆိုရင်ဒီဘဝမြင်နိုင်တယ်မသိခင်မြင်နိုင်တယ်နော်ခြုံပြီးတော့ပြောလိုက်ရင်ဘာလဲလေမသိခင်ကိုဒီဘဝမှာမြင်နိုင်တယ်ဘယ်လောက်မြန်မြင်မလဲဆိုရင်တဲ့ကိုအားထုတ်ခဲ့တဲ့အင်အားအပေါ်မှာမူတည်ပြီးတော့ကိုအားထုတ်ခဲ့တဲ့အင်အားသည်ဝိပဿနာအင်အားသည်တခါတည်းဝိပဿနာအားထုတ်ရော်အားထုတ်တာတို့ဝိရိယလျှော့ပြီးအားထုတ်တာတို့ဟုတ်လားစသဖြင့်ဟုတ်လားညီမျှမှုမရှိတဲ့ဝိပဿနာမျိုးတွေဖြစ်နေမယ်ဆိုရင်ဝိပဿနာပဲသို့တော့အတိုင်းတာသူ့ရဲ့စံချိန်မမီသေးဘူးဆိုရင်ဘုန်းတော်တရားဓမ္မတွေဒီဘဝတော့မြင်နိုင်တယ်ပေါ့သူ့စံချိန်စံညွှန်းနဲ့ညွှန်ကြားချက်တဲ့အထုတ်မယ်ဆိုရင်တဲ့ပထမသောကြည့်အောင်သာမိမိတို့အားတွေပေါ်လာမယ်ဆိုရင်9 ရက်9 လ 9 နှစ်အတွင်းမြင်နိုင်ပါတယ်လို့အမခံချက်နဲ့မြတ်စွာဘုရားဟောပါတယ်ဒါသိကြီးကြီးပါတယ်နော်9 ရက်9 လ 9 နှစ်ပြောသမှာခုမြင်နိုင်တယ်နော်အဲ့ဒီလိုဒီဘဝလည်းမြင်နိုင်တယ်ဘဝမှာလည်းအေးချမ်းဆုံးဘဝကိုရမှာပါဒီတော့အေးချမ်းဆုံးဘဝကိုဘုန်းကြီးတို့မရသေးလို့ဒီအရသာကိုမသိတော့ဒီလိုအရသာပြီးတော့သိဟာငါဒီတရားရတာနောက်ကျသွားပြီအစိုးရရမှာကိုယ့်ကိုဒီလိုအားရတင်းနေသွားမှာပေါ့နော်ခုချိန်မှာဘုန်းတို့တရားဓမ္မတွေဒါကိုမရသေးတဲ့ခါကျတော့သူ့ရဲ့အရသာကိုဟလားတရားဘယ်လောက်ချိုးတယ်ဆိုတော့ဘာသာတဲ့ချက်မကြည့်တော့ဘုန်းကြီးတို့ချိုးတဲ့အရာတော့မသိသေးပါဘူးစာသိပဲသိတာကိုနော်အဲ့တော့တန်မြတ်တိဘယ်လောက်ချင်းနေဆိုတော့ဘာသာတဲ့ချက်မကြည့်တဲ့ခါကျဘုန်းကြီးတို့ချင်းတဲ့အရာတော့မသိပါဘူးသူများပြောစကားတစင်စားတော့ပဲသိတာအဲ့ဒီလိုလက်တွေ့ကြချိုးတာကိုချိုးမှန်းသိချင်းတာကိုချင်းမှန်းသိဖို့အတွက်ကတရားဓမ္မတော့ဘုန်းကြီးတို့ကစိတ်ကူးရင်လားလက်တွေ့လားစံချိန်စံညွှန်းစံချိန်ကိုက်မိအောင်ဝိပဿနာဉာဏ်ရမယ်ဆိုရင်9 ရက် 9 လ 9 နှစ်အတွင်းဘာမြင်နေတာလဲနိဗ္ဗာန်မြင်နိုင်ပါတယ်ဒုစရောမီအဲ့လိုဖြစ်ရင်9 ရက် 9 လနိဗ္ဗာန်မြင်နိုင်မှုဆိုတော့အာจิตဥပဒနာဖြစ်ဖို့လိုပါတယ်ဘာဥပဒနာဖြစ်ဖို့လိုတာလဲအာจิตဥပဒနာဖြစ်ခြင်းပါတယ်ဆိုရင်တဲ့ယောဂီတို့အဓိကလုံးဝမလောက်ကဒိဋ္ဌိဖြုတ်တယ်လို့ပါပဲဘုရားဆရာတော်ကြီးအဓိကလုံငန်းကဘာကိုဖြုတ်တာလဲအေးနော်ဒိဋ္ဌိဖြုတ်ရပါလိမ့်မယ်ဘာဖြုတ်ရမှာလဲဟုတ်ပြီအဲ့လိုဆိုရင်ဒီနေ့ဘုန်းတို့ယောဂီများရိတ်တာကိုရောက်လာတဲ့အဓိကသင်ရမှာဒီဘာဖြုတ်တဲ့အတတ်ပညာလဲအဲ့တော့ဒိဋ္ဌိဖြုတ်တဲ့အတတ်ပညာဆိုဘုရားသူပွင့်မှတန်ဒိဋ္ဌိဖြုတ်တဲ့အတတ်ပညာကိုသင်ရတာပေါ့နော်တို့ဖြင့်နိဗ္ဗာန်ဆိုတဲ့တရားကိုမမြင်အောင်ကာကွယ်ထားတာတရားခံသူပဲဗျဘယ်သူကလဲဒိဋ္ဌိပဲနိဗ္ဗာန်ကိုမြင်အောင်ကာကွယ်ထားလဲဘယ်သူလဲဒိဋ္ဌိပဲတန်တရားမှာအပယ်ကနေအမြဲတမ်းပြန်ပြီးရောက်သွားလဲတတ္တိရဘယ်သူလဲဒိဋ္ဌိပဲတဲ့နော်ကိစ္စအဝဝတွေကသူ့ကြောင့်သူတရားခံမယ်သူနံပါတ်1တရားခံမယ်ဒီလိုဆိုရင်နိဗ္ဗာန်ကိုမြင်အောင်ကာကွယ်ထားတာဘယ်သူလဲဒိဋ္ဌိအဲ့ဒီဒိဋ္ဌိကိုသာဘုန်းတို့ဒီကနေ့ဖြုတ်နိုင်မယ်ဆိုရင်တဲ့စာပေဗုဒ္ဓစာပေကဒိဋ္ဌိនិရောဓနိဗ္ဗာန်ဆိုကြသားမှာဒိဋ္ဌိនិရောဓနိဗ္ဗာန်ကဗုဒ္ဓစာပေအစိုးရမြန်မာလူအရာပြောလိုက်တော့ဒိဋ္ဌိမရှိလို့ချုပ်သွားရင်နိဗ္ဗာန်ပေါ်ပါလိမ့်မယ်တဲ့နိဗ္ဗာန်ကိုကာကွယ်ထားတာကဘယ်သူလုံးအဲ့ဒီဒိဋ္ဌိကိုပယ်လိုက်တဲ့ကဟောဘွားတယ်နိဗ္ဗာန်ပေါ်လာတယ်ဒီလိုဆိုဘုန်းတို့ဒီကာဓမ္မတွေနိဗ္ဗာန်ကိုအသာထားလိုက်တော့အရေးကြီးတာတရားခံကဘယ်သူလဲဒီလိုဆိုဘုန်းတို့ယောဂီများကအဓိကဖြုတ်ရမှာဒိဋ္ဌိပဲဗါတယ်လေဟုတ်ပြီအဲ့တော့အဲ့ဒီဒိဋ္ဌိဖြုတ်ဖို့ဆိုရင်တဲ့ဒီတော့ဘုရားတဆူပွင့်မှာဒိဋ္ဌိဖြုတ်နေရတာနော်အဲ့တော့ဒိဋ္ဌိဖြုတ်ချင်ပါလေဆိုရင်ကျေးဇူးရှင်ဘုရားဆရာတော်ဘုရားယုံနာခန္ဓာကြီးကြောင်းကျိုးသက်ကိုသိပါတဲ့ဘာလို့သိရမှာလဲဟုတ်ပြီနော်ဘုန်းကြီးတို့တရားစင်လဲတာ၄မျိုးစင်လာပြီဒိဋ္ဌိဖြုတ်ခြင်းလို့ရှိရင်ဘာကိုသိရမလဲယုံနာခန္ဓာဤကြောင်းကျိုးဆက်ဘယ်လိုယုံနာလဲမိမိယုံနာယောဂီတို့ဘယ်သူယုံနာလဲမိမိယုံနာဤကြောင်းကျိုးဆက်ကိုသိရမယ်ဒါအရာပြောနေတာကဲဒီတော့ဘုန်းကြီးတို့စာသံပိစာနဲ့ပြောမယ်ဆိုလို့ရှိရင်ကြောင်းကျိုးဆက်ဗါတယ်လေအကြောင်းနဲ့အကျိုးစကလုံးနှလုံးတိုးလာပြီအကြောင်းနဲ့နော်တို့ပြင်အကြောင်းရဲ့အကျိုးရဲ့တို့ပြင်ဘာအကြောင်းလဲယုံနိုင်ကြောင်းကျိုးဘာအကြောင်းလဲ
Tumia Jangula Mini Yonala, Mimi Yonai, Jangu Z Suraka, Ayabio Nalam, Dagu Sabine Pure Kajano, a Jang Suraka Patesa, a Jang Suraga, a Jo Suraga, the Mopana, a Jo Suraga, the Mopana, Bali the Mopa, no? What to Bali Mama Join, the Mopana, Barele, the Mopana, no? Who are Patesa, a Jow, the Mopanaga, a Jew, a Jow. A Jow Yoga call it, but it's at the mobile. So, yes, I want you to Bolavi, no? Do a Jow Yoga call it. You be a point of Prince at mobile Soraga. But it's at the mobile, so when you have a friend, Mo, Takuma Mamau. Two daughters, they get Prince at Mobaka. So, why name Mashida, go Canada Mashida. So, yeah, Poniro, to get Prince at Mo, Nale, Siuzua, Saturday Aume. Saturday night, the child of Wizard Yabu. No, I think Yabu, no? I think Yara will Priya Lucore. I think Yara will Priya Soraka with Yame, Eragus, Guna, Petibas of the Chin in the Duamabo, no? Hiroma Guna Bioga, Wizard and Serenat. I think a general pound like go, not to neighbor them, Tidum Yabula. Hilo so in Ponto Dini, the Abu Sabio, the Alice and the Kajaro, Teddy Pojimare, so in Paunalia Male, Yona Kana eat. John Joseph Unalia, Hero, the Rodet alone Biamino. Teddy Biona Yona Kana, John Joseph Soto, cannot please that move about Unalia, so David at the Catababi, no? Teddy Pojimare Soin, Yona Kana eat, John Joseph Soto, cannot please that move about Diami, Tabiana, a new material, cannot please that move about Soto, Yona Kana, John Joseph Diami, the Rubiana Baba, no? Get it up, like so. Yona Kana eat. John Joseph Sudo. Kana Brisa the Mobago Diami. Now the Abjana Jome. Kana Brisa Moba Sudo. Yona Kana eat. John Joseph Diami. No? Kana Brisa Moba Sura, Yona Kana, John Joseph. Yona Kana, John Joseph, Brisa the Moba. Tilo Abjana Nale Dome, swing. Pachidu Miabdo. Ho. Teddy Biobi, she was Adina Biobi. Panabio Adina Biobi, we bought another Adina Apohan Bioba. Panabione, Elu Point at the Gadama, do one of the warrior upon choke to be solution that a Benebio Garabo. A Benebio or the Chamila, Neva Mila. Edit upon you, Yogimia, Tidia, Saint Jango, Kwame Atabu would never take, who said of ye, Muga, but it's at Mubago Nali on the Ade, Tiroma Teddy Bio, Tide. Tile Pilipio, two chaining it, two Naivan in La, Tiny Kamala, Tiny Ubadana Ado, Yang Yadaka Ubadana Ado, Wine and Wadaka Ubadana Ado, Sign and Sadaka Ubadana and Same, no? Eluso in Punu, Yida would ya lavi Ado the Buguri ha. A chain city at the China at the Shiamala Ubadana at the Shiam. The Cheklima Alumiawu. The second on Alumiawu. Do Nalumia, Vero Technical China, Hataviramu, no? Tiny area of Malay who got the Nanyane, yet area of who got the Nanyane, what area of who got the Nanyane, Lenny come who got the Nanyane, Sunny come who got the Nanyane, would they come who got the Nanyane, Tinian lady young, Jima, then they are Ali. Everything else, they like these rubbish will put it coming. Tau shall do. The Boata Kuluma, Talina, but they say, Puama, Palau, Ninyale Surago Puniro, a Biom who will let you do a mapibare. Let me take a low line, Ninya Mala, Ninya Mala. Erotumia Lam so many, Kurankuja, Nina, Atome, so the Halasina, you did and Tabiro, Juda Java, Taidoin, no, get the Amazon, so many Unchole Jano, the Alum Surami, the Bujavame. That Logata, Luna Yamari Nyapaya, Itia Sidwi Yude Leza, Kia Pose. Nibana Samya Naimasi Loba Dota Moa Tengwe Imitomba Kimabale Niban Yang Jong Duragong Diari Kawati Demya Tomba Naimasi Also Yogi Dron the Bon, I get to the Madina say, I will hope on Yaya and the Madana come good and say, Nan and the Goa to the Adina Romia with you, the Zabi Nagamada, and come Bong Suru Jam, Tia Hotiana, Alno Duragon Bonu, the Goa,
အလုံးစုံသောဘုရားတကားဘုရားမတွေကျောင်းတကားကျောင်းမယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမဆေးတကားဆေးမယင်းတကားယင်းမဝေယဝဇ္ဇဆောင်ရတဲ့ပုဂ္ဂိုလ်မကြံဓမ္မယိတာခြင်းနဲ့ဆက်ဆက်သမျှကုသိုလ်900သားမျိုးကုသိုလ်ချင်းစေတခြင်းပါရမီရှင်များနဲ့တကွရက်ွက်သူရက်ွက်သားမြို့တော်သူမြို့တော်သားတိုင်းသူပြည်သားကဘာသူဘာသာပေါင်းတို့မှာဘိဗယာဝေးပွား၍ကိုယ်စိတ်နှပြကျမ်းမာချမ်းသာစွာဖြင့်မြညာပုညံနိဗ္ဗာန်ကိုလင်းရဲမြန်စွာမျက်မှောက်ပြုနိုင်ကြပါစေဟုသောပတ္ထနာသူပြု၍ဝမ်းမြောက်လို့မောသာဓုတံမြဲမြဲခေါ်လိုက်ကြပြီတော့